Alam memang laba. It's a good di di decentralized finance account to do lay lah ni jadi. Wah, macam tu di decentralized finance ni pada beliau sahul esye. Wah, DeFi and the future of finance is sahul esye. Wah, saya mula ada. Let's just be lah down here. Dah mula kau kerja dulu lah. Wah, PDF dia baik kalau esye. Wah, tuah di course kah? Eh, sahul go reference sih tu. Lepas hari course wah. Aih, dah mama di ni. Let's just be orang course jangan ajar. Wah, di gula sih wah. Di decentralized finance kah? Nabi wah. Di tu cisha ni dia tetenari. Kau nak jadi naik, jadi naik. Di lashi mah, banking system mah, si ni eh, bagi tu naik tu. Cisha amle, kau nak jadi lupa cisha mula ni deh, so jangan lepas tu amek. Kau nak di ni ah, tu di wi mah, tu di naik upah, kau nak. Alas kadinya di tengkur atau kapal tu amek. Nampak dah di tengkur kapal amek, kau nak. Di hari ah, di double dia dah. Alas tu jauh naik awas si hari, bahasa so inefficient tu dekik sahari. Biar dah, biar luar banking malu mah. Participant banyak lagi sahaja, kan? And bank sahaja, population, and the bank. Ni apa yang nak guna sih mah? Ni mana yang masuk orang suri dah, so tuah US scenario, jauh dah, kan? Dah macam ni mana yang China so boleh orang OBS sahaja pun dah macam ni. Di OBS di sana ni, transfer lah, lama macam sih lagi sahaja, kan? Lama show trade ni deh, lepas pemain, lepas tu taman consumer dia orang ni so bawa trade tu bawa, thnya bawa macam ni deh, so atau nama dia lagi sahaja, ah ini betul betul jauh dah jangan, kan? Okay, balik tu saya. Ini ya, okay. Di permainan itu juga ada inefficient juga kisah atau apa, no? Inefficient juga ada soal apa yang mesuain, kan? Pemain soalnya, leh so transaction, kuterusin yang banking masuk, di kuat transaction, kulo jenar sih, bahagia, no? Yang kuat value jilai, kuat payah fee ayam nyai. Kau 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 sambil apa mesti ambil, leh premium 3% payah lah, atau payah tetapi ni, no? Kau amau gam nyai, leh kau nyai payah kisah apa, nyai sih, no? Ada tu adikah ada apa jauh leh so tu biar jenar di transaction banking ni masuk, yang terus ni mah, terus lalu tu mah, okey, terus ni barang soal, kau terus lalu tu mah leh pasang payah me, dah mula terus ID ni pada leh terus di infrastructure apa, terus lalu Jadi ni mungkin ada sih barulah. Ada ini pada betul apa sangkong ada. Naya sih apa cerita tu. Di organisation yang badan, yang cia apa cerita tu. Terus ni mah overhead pun. Jadi nak kos yang ni apa cerita tu. Terus ni terus service cukup payment. Terus ni fee atau apa tu mungkin kau apa yang lalu depan nama juga. Alam juga jadi dah. Good tradition ada di tradition ni betul benar. Di decentralized finance masuk ni. Kau dihati ada orang memang aku di anonymous beli ada mana PR beli ada terus kalau terus mana incentive sih terus ada lembut transaction apa logo depan nama itu so aku di cost ibarat ni cuma so yang freshen aja dek yang neighbor so jauh jauh di traditional finance ni sangat mana so di mana itu beli wajar ada lembut lepas tu di 1 million pula pula kau beli ada ni lepas tu 100 million pula kau beli ada fee atau tu beli mana aku mau gamnya ada lepas tu fee ni aku beli ada ni tuan dalam machine so itu beli mana ada lembut cakap tu beli wajar Lepas tu ada di disenai finance dia dah, lepas tu smart contract ni tu ada pengundian dia pun, ada dia suruh tuah di masa yang berdua bah operation log ni tu ada contract guard kah, log kah ada final log kita pun, ada dia suruh cara tu lema, ada media ni ada mesin tu ada jangan jual, contract guard tu ada konon lain log tu ada pengundian dia, tu ada pengundian dia bawa dia pun, bawa melalui traditional bank masa yang tuah di ko ni yang ni orang yang pesan tuah lain nak mah pun, tuah aku mempesan sih jangan bila, amnya ibu nak kewan si tuah lah, tuah di sosok insan bayar lah, amnya ibu pun nak jual jenah, ada media ni, amnya ibu tuah lah kita tu. Dihan itu ada lebih mesiu, kan? Tuah semua kontrak kalle, bukan lo ikhfal lo liar, biar reuse lo liar, kan? Format dega lagi, ko intensi pun mesti ko jadi reusable lo liar pun, kami objek awal, kan? Di app sura tuah di semua app ko objek jenah, kan? Kami objek sih, kan? Kami objek jenah objek awal. Kalau kata tuah ko, tu malam ni luaran lo tuah objek jenah. Kau apa sendiri apa, po season sih lo, kau orang tak jadi pejalan lo ni, kan? Tuah kalau luar kau jadi sama mesiu sejauh tu objek awal, kan? Objek jenah. Cuma jadi aku ada yang melakukah le, aku ada pesan yang puji ni, nanti aku ada pesan yang puji ni. Tapi terus banking service ini ni cuma so ini, baru memang puna ini lu, baru dia usaha beli pun dah mewah, no, alam jauh dua, okay, tu mah dua, tinggi apa macam tu, ngah ini, tapi tinggi apa iya le transaction fee ni, ayo, pesan tetang lah apa iya transaction fee. Saya operation lawan macam tu juga, no. Di bawahnya ada cerita dua eh cuma terus ni fee ada, bawahnya ada cerita pun ada juga. Traditional banking macam tu ada. Di bawahnya ada aku prefer lebih dari sih, no. Di sana macam alam juga operation itu, no. Mesin tu macam tu, ni perlu wajar. Itu sama macam apa? Kuat di one ita beli boleh mula 1,000, mula 1,000 ita beli boleh, no. Di alam juga dia macam ada tu dua tu sendiri dia harus lebih pun ada juga. Dan lu mali. Any user who seek the particular data service, alam juga lebih pun ada tu, ni perlu wajar pun ada juga. Di Transaction saya gaji dah ni lah, tu dia ye mici usah bawa pelajar pun. Kalau tu inefficient dia dah ni, naik sih. Kalau kuat dia change aye, by dah tu tak macam awal. Jadi kalau customer boleh review aye, bilang mana terus cost naik biar lekisari, biar terus kah
အားလုံးက than to အခွင့်အရေးမရှိတဲ့ကိစ္စပေါ့နော်ဒီလားအဲ့လိုမျိုး entry ကတော့သူကတချို့က premium service တွေမှာအရန်ချမ်းနိုင်သူတို့က VIP ကိုတွေသွားတဲ့ကိစ္စတွေပဲအဲ့လိုမျိုးတွေရှိတယ်ပေါ့နော်တကယ် traditional banking မှာဆိုဒီ DeFi မှာအဲ့လိုမျိုးမရှိဆိုတော့အကြောင်းလည်းပြောရတယ်ပေါ့နော်ဒီခုနလည်းပြောသူလည်းဒီ organization ရဲ့ overhead ဆိုတာကလည်းဆို community banking မှာဆိုရင်လည်းသူတို့တွေ ID နဲ့ပတ်သက်တဲ့သူတို့ infrastructure တွေသူတို့တည်ဆောက်တာဖြစ်တဲ့အတွက်အဲ့ဒါနဲ့ပတ်သက်ပြီးတော့ပတ်စံကုန်မှာပဲနော်ပြီးရင်သူတို့တွေဒီ employment တွေဒီသူတို့လူသမားတွေ900အဲ့တို့လည်းပတ်စံကုန်မှာဆိုအဲ့အားကြီးကဘာလုပ်ဖို့အတွက်သူတို့ကတော်တော်များများဆိုရင်အဲ့လိုမျိုးဒီ fee card ပုံစံမျိုးပြောတာပေါ့နော် fee card charge တာအရင်အများကြီးအကြောင်းပြောတယ်။ညပုံမှန်ဆိုရင်ဒီလိုမျိုးဒီ decentralized smart contract နဲ့ base အဲ့လိုစစ်စစ်တော်တော်များများသူက blockchain ကနေပြီးတော့လည်းမျိုး application နဲ့လုပ်သွားတဲ့ပုံစံမျိုးဆိုတော့ကွာပြီးတော့သူဒီမှာဆိုရင်သူပြောတာ set serving within parameter ဆိုတာကွာအကြမ်းပြောရမယ်ဆိုရင်ကိုဒီ contract ကအော်တိုပေါ့နော်အကုန်လုံးလုပ်ပြီးတဲ့ပုံစံမျိုးပဲအကြမ်းပြောရအောင်အရင်ဒီဆောင်အောင်မှာဆိုလို့ပေါ့နော်အခုဆိုတော့တော်တော်များများဆိုတော့ DeFi အခု Ethereum blockchain မှာလည်းရှိတယ်တခြား blockchain မှာလည်းအများကြီးရှိတာဖြစ်တဲ့အတွက်ပေါ့နော်သူက Ethereum နဲ့သူက Ether is available to pay wire ita ma so yin ne ma the contract can be used by anyone who pay the flat gas fee bo no kuna le so di base fee do sa lo kisa da ta kha le so yin pat ma ngan ne ka ba lo da ye bo no ku pa da gas fee fee na ni ban lo entry chi ye ni ya ro ita a myai chi ma ni ya transfer lo wa me ni ya ita ne ne le chi transfer lo a le myo ye tu ma lo ma ba ma ma shi so a chang tu pyo ye bo no contract ka ko lo handle lo da lo no discrimination ma shi so a chang pyo wa ye bo na me bo no di ma so na lo kho a ja ro the contract ka ta kha lou ban na a le myo tu ma ta cha a le myo additional cost ma shi so a chang pyo ye bo na me bo no near zero organizational overhead bo no di ma tu ရှိတော့ရှိမယ်ဒါပေမဲ့သူက near zero လို့ပြောတာဖြစ်တယ် addition အများကြီးရှိမနေဘူးပုံစံမျိုးပေါ့နော်ဒီ contract ကိုပထမတစ်ခါ deploy လုပ်တဲ့ခါကျရင်သူ့မှာ cost တော့ရှိတော့ရှိမယ်ဒါပေမဲ့ဘယ်လိုမျိုးသိရမလားအချိန်ကြာလာလေသူ့မှာလာ overhead မရှိဘူးဆိုတော့ပြောရတယ်ပေါ့နော်ဒီဟာကတော့ဒါကတော့ make sense ဖြစ်ပါတယ်သူအဲ့လိုမျိုးမရှိတဲ့အတွက် fee နဲ့နည်းကြည့်မယ်ဆိုရင်သူ fee ကအဲ့လောက်အများကြီးကောက်ကြမှာလို့ပေါ့နော် competitive ဖြစ်တဲ့ဆိုတဲ့အကြောင်းလေးသူပြောရတယ် okay အဆင်ပြေလားဒါလေးကိုကျွန်ပြောကြပါ Alex ပဲပြောရင်ပြင်းကြရည်ကိုကိုအနေနဲ့ပါအမင်းထက်ရောက်လာရဲ့မင်းထက်ကနားခုနားလဲဆိုတာမင်းထက်မရှိဘူးဆိုပြောနေနောက်ကအဲ it's okay နောက်ကကွာခုနား traditional banking တွေမှာဆိုတော့တည်ရမလားလဲမျိုးအလေကလုပ်ပေးလူရှိရပါဒါမဲ့ decentralized finance မှာလည်းရှိရမရှိမှမရှိရသူတို့ကြတာကွာလဲ middleman လို့ခေါ်တယ် keeper လို့ခေါ်တယ်ပေါ့နော် keeper ဆိုတာသူတို့အနေနဲ့သူတို့မင်းဆိုသူက contract ကသူကသူအလုပ်လုပ်နေဒါပေမဲ့လည်းတစ်ခါတလေကြရင်ကွာဒီ contract ကို abuse လုပ်တဲ့ဟာတွေ attack တွေပါတယ်ရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့ဒါတွေမဖြစ်အောင်လို့ထိမ့်ပေးတဲ့ keeper ပေါ့ပြန် gatekeeper ပုံစံမျိုးပို့ပေါက်တယ်ပေါ့နော်သူတို့အဲ့လိုသူတို့ကလည်းကားလုပ်ပေးတာမဟုတ်ဒီဟာတွေပြောမယ်ဆိုသူတို့ကိုယ်တိုင်ကလည်းကွာသူတို့မှာ incentive တစ်ခုမဟုတ်တစ်ခုပါသူတို့မှာ participant တွေကို incentive တစ်ခုမဟုတ်တစ်ခုပေးထားလို့သူတို့ကအဲ့လိုမျိုးဒီလိုမျိုး keeper service ကိုသူတို့က provide လုပ်ပေးတယ်ပေါ့နော်သူတို့အကတောင်းကပါတယ်ဆိုအဓိက monitoring လုပ်ပေးနေတာသိရမလားဒီကသူတို့လုပ်တဲ့ဒီ contract နဲ့ဒီ smart contract နဲ့လာပြီး interact လုပ်နေတဲ့ဟာတွေကပြောချင်တာကွာသူတို့တကယ် real ဖြစ်လာပါအများကြီးပေါ့နော်သူ safe card လုပ်လို့ဆိုသူကလုံးဝသိချာသူတို့စောင့်ကြည့်ပြီးတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလုပ်ပေးနေတာအဲ့လိုမျိုးလုပ်ပေးရတယ်သူတို့လကားလုပ်ပေးရမှာသူတို့ကပတ်စံသူတို့ incentive ပတ်စံမဟုတ်ဒါမှမဟုတ်တခြား incentive တခုမဟုတ်သူတို့ရလို့သူတို့လုပ်ပေးတဲ့ပုံစံမျိုးလေးသူတို့ကပြောရတယ်ပေါ့နော်နောက်တစ်ခါကျအဓိကဒီလိုမျိုးပေါ့နော်ကိုမအားလည်းပတ်စံမရှိဘဲနဲ့ကိုကသွား trigger လုပ်တဲ့ကိစ္စတွေအမျိုးပေါ့နော်ပြောရရင်ကွာ bad actor နဲ့တွားပြီးတော့ control ကိုမျိုးမျိုးသွားကလိတဲ့ကိစ္စကိုနော်ဒါကုတ်ဆိုတော့သိရမှာအဲ့လိုသွားကလိလို့ရရပါဘူးနော်အဲ့လိုမျိုးတွေကိုမဖြစ်အောင်လို့ prevent လုပ်ပေးတယ်သူက monitor လုပ်ပေးတယ်အဲ့လိုမျိုး keeper တွေလည်းရှိရဆိုတဲ့အကြောင်းပြောတယ်ပေါ့နော်ဒီဟာကျတော့သူက organization ရှိဘူးဘာမှမရှိဘူးဆိုပေမဲ့လည်းအဲ့လိုမျိုး keeper တော့ရှိတယ်ပုံစံမျိုးပေါ့နော်ဒီ keeper တွေသူကဘယ်လိုမျိုး reward လုပ်လဲဆိုဒီ auction model ကိုတွားရပုံစံ auction ဆိုတာလေးလံဆွဲပုံစံမျိုးပေါ့နော်တော်တော်များဆိုရင်သူကဒီမှာဆိုနေသူဒီ service တော့သူကဘယ်လောက်ရှိလဲပါတယ်သူကအဲ့လိုမျိုးသူဈေးတောက်တောက်ကွာရှင်ပြန်ရတော့ကွာ competitive လောက်ရတာဖြစ်တဲ့အတွက်ကွာတကယ်လို့သူတို့ရဲ့ price ကပြောချင်တာကွာဒီ service ကိုငါပေးမယ်ဆိုရင်ငါဒီဟာကို minute contract ကိုငါ monitor လုပ်ပေးမယ်ငါဒီဟာလုပ်ပေးမယ်ဟိုဟာလုပ်မယ်ပြောမယ်ဆိုရင်ကွာသူတော့ပဲလုပ်ပြီးလုပ်ရမှာအများကြီးလုပ်ပြီးရတာဖြစ်တဲ့အတွက်သူ့အနေနဲ့ကွာဒီပတ်ဆက်အများကြီးတော့တောင်းလို့ရမှာမဟုတ်ကွာပြောချင်တာလူတိုင်းတော့လုပ်ဖို့ chance ရှိရယ်ဆိုရင်ကွာ price က optimal ဖြစ်မယ်ဆိုရင်အကြောင်းသူပြောရတယ်ပေါ့နော်အခု expand နဲ့ပြောမယ်ဆိုကွာ less alien နဲ့လည်း keeper လုပ်လို့ရတယ် main ထက်လည်း keeper လုပ်ရတယ်ကိုစက်နဲ့ keeper လုပ်ရတယ်ကိုအနလုပ်ရတယ်ဆိုရင်ကွာ less ဈေးအများကြီးတောင်းတဲ့ခါကျရင်တခြားလူတွေက less ဈေးနဲ့တောင်းမှာပဲဟုတ်တယ်ဟုတ်ပြောမယ်ဆိုရင်အဲ့လိုမျိုးဆိုတော့တို့အနေနဲ့ကြည့်မယ်ဆိုရင်ဒီ contract ဘက်ကကြည့်မယ်ဆိုရင်ဈေးနှိမ့်တဲ့ဘက်ကိုတော့သွားမှာလေ option base ဆိုအဲ့ဒါမျိုးပြောတာပေါ့ lower price ကိုပြောတာပိုပေးမယ်ပုံစံမျိုးပေါ့ဒီမှာလည်းအဲ့တိုင်းပြောချင်တာက keeper ကတော့ competitive market တစ်ခု price တစ်ခုရလာအောင်သူကလုပ်ထားတဲ့ပုံစံမျိုးလေးပေါ့နော် तू ကလည်း traditional banking မျိုးကြတာအဲ့လိုမျိုးမရှိဘူးကွာဒီဘက်ကကိုကဒီဘက် user ဆိုရင်ဒီဘက်ကဆက်တဲ့ price ကိုပဲကိုကလုံးဝသိ service ကိုကို
ပေးရမှာဟုတ်တယ်ဟုတ်ဒီမှာဆိုအဲ့လိုမျိုးမဟုတ်သူပြောနေတာလူတိုင်းလည်းလိုလာပြီးတော့ accessibility ရှိတာဖြစ်တဲ့အတွက်လူတိုင်းကလာပြီးသူတို့ quotation ပြောတဲ့ပုံစံမျိုးပေါ့သူကတူတူတူကဒီလောက်ဆောင်လောက်ပေးမယ်ဒီလောက်ဆိုအဲ့လိုလုပ်ပေးတဲ့ခါမျိုးကြာရင်ကွာဒီ optimal ဖြစ်ဆုံး price ကိုပဲတော်တော်များများယူကြမယ်ပုံစံမျိုးကိုပြောချင်တာပေါ့အဲ့လိုမျိုးပုံစံမျိုးဒီမှာတော်နေနေပြောသွားတယ်အဲ့လိုမျိုးဒီ structure နဲ့သွားတယ်ပေါ့နော်ဒါ open competition ဆိုကလုံးအရန်သုံးတယ် competition များများအဲ့လိုမျိုး open လုပ်တာဖြစ်တဲ့အတွက်သူတို့နေနေဆိုရင်ဒီ market price ကိုရဖို့လွယ်တယ်ပေါ့နော်သူတို့ကဒီ service တွေလိုဒီလိုခဲ့ရင်တောင်မှကွာသူတို့ pay ချင်တဲ့ amount နဲ့သူတို့ pay ချင်တဲ့ amount ကိုလက်ခံတဲ့သူနဲ့အဲ့လိုမျိုးသူတို့က natural လွယ်တယ်ပေါ့နော်ဒါ open ဖြစ်တာဖြစ်တဲ့အတွက်အရန်မြန်တယ်အရန်လွယ်တယ်ပြီးတော့ဒီ consumer တွေဘက်ကကြည့်မယ်ဆိုရင်လည်းကွာသူတို့စီမှာ option တွေများရဲ့ဆိုဖြစ်တဲ့အတွက်သူတို့လည်းဒီဈေးနဲ့အသက်တာဆုံး option ရေကောင်းရွေးနိုင်တယ်ပေါ့နော်အဲ့ဒါမျိုးလေးပြောရတယ် keeper ဘက်ကကြည့်မယ်ဆိုရင်လည်းသူတို့ဘက်ကလည်းအများကြီး price လုံးလို့မရဘူးကွာသူတို့မလို့နောက်တစ်ယောက်ကလာလုပ်ပေးနိုင်တာပဲဒီအဲ့လိုမျိုးဆိုအမျိုးမျိုးရှိတာဖြစ်တဲ့အတွက်ဒါကလည်းသူက traditional တွေနဲ့နည်းနည်းကွာတဲ့ကိစ္စပေါ့နော်ဒါဆိုပုံမှန် traditional မှာဆိုရင်ကွာအခြားမကြည့်နဲ့ဒီ LSD တနိုင်ငံ personal လွယ်တဲ့ကိစ္စပဲအကုန်ကြည့်ပေါ့နော် LSD ban လွယ်ခြင်းဒီ ban ပေးတဲ့ price နဲ့ဒီ ban ပေးတဲ့ price ကတော်တော်များများဆိုသူတို့ဒီ market price နဲ့လည်းဆို 3% 4% သူအဲ့လိုလောက်လာပြီဒါဆိုတော့ကိုကဒီ ban နဲ့ကိုဒီ ban customer ဖြစ်တဲ့ထားပါတော့နော်ကိုကဒီ ban မှာ full ban account ရှိရယ်ကို saving အကုန်လုံးရှိရယ်ဆိုရင်သူကပြောချင်တာအဲ့ saving တဲ့ကိုကဒီအချင်းနောက်တစ်ခုသွားရမှာဟုတ်လားနိုင်ငံနောက်တစ်နိုင်ငံသွားမယ်ဆိုမြန်မာဆိုလည်းမြန်မာကြောက်ပြောင်းရမယ်ဆိုရင်သူမြန်မာကြက်ကိုခတ်တဲ့ဈေးနှုန်းနဲ့ပဲကွာသွားရမှာကွာဒါပေမဲ့သူဈေးနှုန်းနဲ့သူသတ်မှတ်ပေးတဲ့ဈေးနှုန်းက market က1500ပဲထားပါတော့ January နဲ့ပြောမယ်ဆိုရင်တကယ် तू က1800လာတောင်းကျင်နေတောင်းမှာကွာအဲ့လိုမျိုးအများကြီးပြောတော့ကိုယ့်ဘက်ကတိတ်ပြီးတော့နှစ်နာရီအရန်များတယ်ပေါ့နော် तू အဲ့ဒါမျိုးပြောချင်တာဒီပါဆိုဒီလိုမျိုး that is sample အနေနဲ့ပြောတာပေါ့နော်ဒါတဲ့မျိုး service တွေအများကြီးရတယ်ဒီမှာဆို competitive ဖြစ်တဲ့အတွက်ဖြစ်တဲ့အတွက်ကိုယ့်အနေနဲ့ဆိုရင်ကွာဈေးသက်သက်တာတော့ရတယ်ဆိုတဲ့အကြောင်းပြောတယ်ပေါ့နော်ပိုရှင်းသွားတာပိုချုပ်သွားတာတော့မသိဘူး let's join join တော်တော်လေးများနေပုံမချင်းရှင်းပြပါတယ်အဓိကကပြောချင်တာကွာ open ဖြစ်တယ်အဓိက open competition ဖြစ်တယ်လို့ဆို market price လွယ်တယ်ပေါ့နော်တို့မှာလည်းမျိုးခုနကဒီ organization နဲ့ overhead အကြောင်းပြောရင်းနေတကယ်လို့တို့မှာလည်းရှိရဆိုနေတို့ကတို့ရဲ့ structure က traditional ပုံစံမျိုးမဟုတ်ဘူးเนาะဒီမှာဆိုပို့ပြီးတော့ decentralized ဖြစ်တယ်လူတိုင်းကလည်းမျိုးလာလုပ်လို့ရတဲ့ပုံစံမျိုးဆိုတော့ internal price comparison ကြည့်မယ်ဆိုရင်သူကပို့ပြီးတော့ competitive ဖြစ်တဲ့ market price တစ်ခုသူကပို့ပြီးတော့ရောက်လာအောင်လုပ်ပေးနိုင်တဲ့ပုံစံမျိုးပြောသွားတယ်ပေါ့เนาะဒီမှာတစ်ခုကနောက်တစ်ခုကကြာဒီ forking ကိစ္စဒီလို fork ဆိုတာဘာလို့လဲဆိုရင်ဒီတော်တော်များများက computational background ကလာလို့ဆိုတာ fork ဆိုတဲ့အကြောင်းကြားဖို့မှထင်တယ် okay fork ကိုအရင်မေးကြအောင် fork ကဘာလို့လဲထင်တယ်တော်တော်များဒီထဲမှာ computer science လူတွေပါကြလာမှာတဲ့okay မင်းထက်ရင်ပြော fork ကဘာလို့လဲလို့မသိပါဘူး oh my god okay ရိုက်တော့မယ်မင်းထက် fork လို့လဲဆိုတော့ clone လုပ်လိုက်တာ ਨੇ အတူတူပဲပြောရမယ်ဆိုရင်ကွာ alex ကအခု github ပဲထားပါတော့เนาะအခု alex မှာ github repo ရှိရဲ့ထားပါတော့ဒီ github repo ရှိရဲ့ထားပါတော့เนาะဒီမှာဆို alex ကဒီဟာကိုကွာသူများရေးလိုက်ဟုတ်တယ်ဟုတ်အဲ့ဒါကို alex က fork လုပ်လို့ရတယ် fork လုပ်လိုက်တယ်ဆိုတာကအမလေး fork ဆိုတာလေးတွေ့ရမလား fork လုပ်လိုက်ဆိုတာဒီဟာလေး alex fork လုပ်လိုက်တယ်ဆိုရင်ကွာ alex ကိုဘာ copy ပွားလိုက်တာတိတာအဲ့ဖြစ်ကို fork လိုက်တဲ့ထိုင်မှာကိုတိုက်တာချင်းချင်းချင်းလို့ရတယ်အဲ့လိုပုံစံမျိုးကွာဒီ source code တွေမှာကိုချင်းချင်းတာများအားလုံးကွာချင်းလို့ရတဲ့ပုံစံမျိုး fork လုပ်လို့ဆိုတာ clone လုပ်ပြီးတော့ကို local branch ရအောင်ပွားလိုက်တဲ့ပုံစံမျိုးပေါ့နော်ဒါကတကယ်လို့ကိုက software development လုပ်ဘူးလို့ဆိုတော့သိတယ်ပေါ့နော်တကယ်လို့အရန်ရှုပ်လဲဆိုတော့ generate နဲ့မှတ်မယ်ဆိုတော့မှတ်လို့ရတယ်ဆိုတော့သူများရေးပြပြီးတဲ့ contract ကိုကွာသွားပြီး copy ကူးလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့လိုဆိုကွာပြန်ပြီးတော့ contract အသက်နဲ့ကိုလုပ်လို့ရတယ်ပုံမှန်ဆိုရင်ကွာ contract တွေတော်တော်များများဒီလိုမျိုး contract တွေ code တွေရှိပါလားလားနော်အေးရှိတဲ့ contract code တွေတော်တော်များများဒီလိုမျိုးတို့ကတို့ရဲ့ code တွေကိုတို့က open source လုပ်ထားတယ်ကွာပြောချင်တာကတို့တို့ code တွေအားလုံးကိုကြည့်လို့ရတယ်ကွာတို့ဘာကြီးရတယ်ဒီ contract ကဘာလို့လုံးမလဲဘယ်လိုလုံးမလဲဒါမျိုးတွေသူအကုန်ရေးထားတာရှိတယ်ပေါ့အဲ့လိုဆိုတော့အဲ့ဆက်ဒီ contract ကိုပဲ base ထားပြီးနောက်တစ်ခုပြန်ပြီးတော့လုပ်လို့ရတဲ့ပုံစံမျိုးပေါ့နော်ပြောချင်တာဒီ code ကိုပဲယူပြီးတော့ဒီမှာသူ့မှာတစ်ခါကြရင်ကွာပြောချင်တာoptimum ဖြစ်တဲ့အဟာရရှိကောင်းရှိနေတယ်ပေါ့နော်ဒါမှမဟုတ်ကို့မှာ general idea သူ့ထက်ကောင်းတဲ့ idea တခုရလာတယ်သူ့ idea ကို base ထားပြီးတော့သူ့ထက်နည်းနည်းပေါ့နော်တစ်လိုင်းတစ်လိုင်းထည့်ပြီးပိုကောင်းတဲ့ idea ရရတယ်ကွာတွေးမိကုတ်ကိုဖိနေကွာတိသွားတယ်ဖြစ်ဖြစ်ပေါ့နော်အဲ့လိုဆိုရင်ကွာအဲ့ဒီ code ကိုပဲ fork လုပ်ပြီးတော့နောက်တစ်ခုကိုပြန်ပြီးကွာပြန်လုပ်လို့ရတယ် contract အတက်ကိုပြန် create လုပ်လို့ရတဲ့ပုံစံမျိုးဆိုတာပြောတဲ့ပုံစံမျိုးပေါ့နော်ဒီမှာဆိုအဲ့လိုမျိုးပဲလေဟာတော်တော်များဆိုရင်ဒီ contract တွေတော်တော်များကုတ်ပဲကုတ်ဆိုတော့သူတော်တော်များကုတ်ကိုသူ open source လုပ်ထားတာဖြစ်တဲ့အတွက်ကို့အနေနဲ့လည်းဒါကိုလာပြီးတော့ပေါ့နော် fork လုပ်ပြီးတော့ကိုယ်ပိုင်ကိုပြန်လုပ်ပြီးတော့ကိုပြန်ပြီး copy လုပ်ပြီးတော့ပြန်ပြီး reuse လုပ်လို့ရတယ်ဆိုအကြောင်းပြောတယ်ပေါ့နော်ခါကြတဲ့တချို့contract တွေကသူ့မှာ error ရှိရှိမယ်ဒါမှမဟုတ်တခုသူ့မှာပေါ့နော်ဒီကို့အနေနဲ့သူလုပ်လာတဲ့ဟာကနည်းနည်းလေးနဲ့တခုလက်တလန်ကို idea တက်လျရလို့ကို top end သူ့ပေါ်မှာသတင်ပြီးတော့လုပ်လို့ရတယ်အများကြီးရှိတာဖြစ်တဲ့အတွက်အဲ့လိုမျိုးပေါ့နော် so enhancement လည်းပို့ပြီးတော့မြန်လာအဲ့ဒါမျိုးပြောချင်တဲ့ပုံစံမျိုးဒီမှာဆိုဒီ forking နဲ့ပတ်သက်ရင်ဒီ blockchain တွေမှာဆိုခဏခါကြားမယ်common fork of blockchain อ่ะตลอดมาเนี่ยคณะๆဖြစ်တယ်ပုံစံမျိုးပုံမှန်ဆိုဒီလိုမျိုးဒါ blockchain ကို fork လုပ်တာနဲ့အဲ့ဒါဆို token တို့အဲ့လိုမျိုး contract တွေ fork လုပ်တာနဲ့သဘောတရားတော့အတူတူပဲပုံတော့ဒါပေမဲ့ဒီ blockchain ကို fork လုပ်တာတော့ပို့ပြီးတော့ပြောနေတာပို့ပြီးတော့အစကြည့်ပို့ပြီးပြဿနာများတယ်ပုံတော့ပြောနေတာအကြမ်းကြီးပြောရမယ်ဆိုဒါပေမဲ့လေကို contract တစ်ခုပဲကိုကတော်တော်များဆိုတော့ token တစ်ခုထွက်လာမှာအဲ့ token ကို copy cut တွေအများကြီးထွက်လာတယ်သတိထားမိတာမသိဘူး
ကံကကုထွက်လာတယ်ပြီးတော့နောက်သူ့လိုမျိုး same function ပဲလုပ်တယ်နောက်တုတ်ကန်နေအများကြီး copy ကတ်တွေထွက်လာအဲ့ဆိုအဲ့ code ကိုပဲပေးစာပြီးတော့သူက idea တစ်လိုင်းတစ်လိုင်းအသစ်လေးထည့်လိုက်တယ်ပြီးတော့မှသူတို့ဒီဟာကတော့ဟိုဟာဟိုအဟောင်းနဲ့ဘာကြီးဘလို့ကောင်းတယ်ဆိုပြီး Twitter တွေ Facebook တွေမှာပြောတာအများကြီးရှိတဲ့ပုံစံတွေ့လေသိထားမိမယ်တဲ့အဲ့အမျိုးတွေပေါ့နော်ဒါဆို smart control ကို forking လုပ်တဲ့ကိစ္စပေါ့ချိန်ကို forking လုပ်တာကဒါတော်တော်လေးလူတွေအများကြီးနဲ့ decision အများကြီးချတဲ့ကိစ္စပေါ့နော်အခုအဲဒီ either one as pro state ကနေ pro ပေါ့ sorry pro work ကနေ pro state ကြောင်းတဲ့ဟာမျိုးဆိုနေဒီဟာလည်းသူပြန်ပြောင်းရတော့မှာလေပြန်ချိန်ရတာအဲ့အမျိုးဆိုဒါက soft fork တော့ hard fork အများကြီးရှိတယ်ပေါ့နော်ပြန်ညာဒီ chain ကို blockchain ကို fork လုပ်ရတာတော်တော်လေးခက်တယ်ပေါ့နော်တခြားဟာတွေဆိုရင်မလွယ်ဘူးတော်တော်များဆိုအခုဒီ solana တော့ bitcoin polygon တော့အဲ့လိုမျိုးဆိုတော်တော်များ ether base fork လုပ်လာတဲ့ဟာမျိုးဒီ chain တွေအဲ့လိုမျိုးသူပြောရတဲ့စကလုံးတွေကြားကောင်းကြားမှုတွေပေါ့အဲ့ဒါမျိုးပြောချင်တာပေါ့အဲ့မဲ့ဆိုကလုံးလို့ပြောလို့ရတယ်အကြမ်းပြောမယ်ဆိုရင်ကလုံးလုပ်ပြီးတော့မှတချို့ချို့ role တွေကိုမကြိုက်တဲ့ role တွေဖယ်ပြီးတော့ကိုကြိုက်တဲ့ဟာကိုအိုင်ဒီယာအစ်တွေပြန်ထည့်တဲ့ပုံစံမျိုးပေါ့နော်ပြောပြရမယ်ဒါဆိုရင်ကိုသူများရဲ့သူများနဲ့လောက်တာအများကြီးရှိဘူးကွာကိုအနေနဲ့အစနဲ့ပြန်ထားကြမလို့ဟုတ်တယ်ဟုတ်သူများလောက်တာပုံမူဒီလိုအပေါ်မှာပဲကွာကိုရဲ့ idea ကိုသွားပြီး implement သွားလုပ်တဲ့ပုံစံမျိုးပေါ့နော်အဲ့ဒါမျိုးလုပ်နေတော်တော်များများ fogging လို့ခေါ်တာပူပူရှုပ်သွားလားနည်းနည်းမြင်တာမရှိဘူး fog ကိုရေးသွားတယ်ရုပ်ပေါ်ဘူးဒါဆိုအဓိကတော့ပြောချင်တာဒီမှာဆိုအဲ့ဒါဘာအဲ့လို fogging လောက်တာဘာကိုလုံးစေချင်လဲဆိုသူအဓိက competition နေပုံများလာတယ်ပေါ့နော်ပြောချင်တာအခု तू ကကိုကွန်တစ်ခုပဲဖြစ်ဒါမှမဟုတ်လဲ protocol တစ်ခုပဲဖြစ်ပေါ့နော် तू အဲ့လိုမျိုးလုပ်ရတယ်ဆိုရင်တော့သူအဲ့လိုမျိုးသူကနောက်ပေါက်တစ်ခုထပ်လုပ်တယ်ဆိုပြီးရကြကအဲ့ဒီ form မှာပြဿနာတစ်ခုမှအပြစ်နာအရင် source code မှာပြအရင် idea မှာပြအရင် project မှာဖြစ်တစ်ခုမဟုတ်တစ်ခုသူကအဲ့မှာရှိရပြဿနာတစ်ခုမဟုတ်သူက enhance လုပ်ချင်လို့ဟုတ်တယ်တော်တော်များအဲ့လိုလောက်တာဖြစ်တဲ့အတွက်လူတော်တော်များလည်းမကောင်းတဲ့ကောင်းအောင်လုပ်လာချင်တော့သူက fork လေအများကြီးလုပ်ကိုယ့်ရဲ့ idea တော့တဖြည်းဖြည်းနဲ့ဘာကောင်းလဲဆိုအဲ့ဒါ competition နဲ့ create လုပ်တယ်လို့နောက်တစ်ခုကဒီလိုမျိုးဒီအကောင်းဆုံးထွက်လာတဲ့ကိစ္စကိစ္စမျိုးပေါ့နော် the best possible smart contract platform ဖြစ်လာတဲ့ပုံစံမျိုးပေါ့နော် run လောက်လာတာသူတို့ idea တွေဒါလုံးဝဒီဒီကဘာလုံးကို outsource လုပ်လဲပုံစံမျိုးနဲ့ပို့တာပေါက်တယ်ကွာကိုက okay ကို idea ကိုကဒီမျိုးငါလုပ်လို့ရှိရဲဆိုတာဖြန့်လိုက်တယ်ဖြန့်ချလိုက်တယ်ထားတာပေါ့ကိုကတော့ကိုအဲ့ idea ကိုဆက်လုပ်လဲဒါပေမဲ့လေဒီ idea နဲ့နောက်တစ်ယောက်ကနောက်တစ်မျိုးထပ်တွဲမိတော့အဲ့ဒီ idea ပုံမှာနောက်တစ်မျိုးထပ်လုပ်ကောင်းလုပ်မှာမတမ်းမဟုတ်လားအဲ့လိုမျိုးလုပ်မယ့်အစားပေါ့နော်နောက်တစ်မျိုးလုပ်ရင်မရဘူးလေပြင်ဒါချင်းက open collaborative ဖြစ်သွားတဲ့ process ဖြစ်တာဖြစ်တဲ့အတွက်ပေါ့နော်အားလုံးတွေ့ပေါ်ပြီးတော့တဖြည်းဖြည်းနဲ့ competitive ဖြစ်တဲ့ project တွေဖြစ်လာတယ်ပေါ့နော်။ဟိုမှာ traditional မှာဆိုရင်ကတော်တော်များဘယ်သူမှ code တွေကိုတော်တော်များလည်း open source ထားတာရှားတယ်ပေါ့နော်။ပြောကြတာသူပြအဲ့လိုမျိုးအဲ business value ပေါ့နော်။ပြင်တာပစ္စံ monetary value ရှိရဲအဲ့လိုမျိုး source code တွေဆိုတော်တော်များသူက open source မှာထားကြတာများတယ်ပေါ့နော်။ open source community လည်းရှိပါတယ်မရှိမှမရှိရဲ။ဒါပေမဲ့လည်းတကယ်တကယ် company တွေကသူတို့ရေးတဲ့ code တွေပါတယ်ဆိုတော်တော်များသူက copyright တွေပါတယ်။အကောင် protected လုပ်ပြီးသားကွာ။အဲ့လိုမျိုးသူတို့ရဲ့လည်းပြောကြတာဒါကကိုယ့်ရဲ့ဘယ်လိုကော trade secret လောက်ပြောလို့ရရဟုတ်တယ်ဟုတ်။အခုဒီမှာဆိုရင်သူရဲ့ idea ကိုသူကတော့အကောင်ချလာပေးရတာဟုတ်တယ်။သူကဒီ project တစ်ခုလုပ်မယ်ဒီ coin တစ်ခုထုတ်မယ်ဆိုရင်သူ UTP ကဘာဖြစ်ပါလဲသူ token name ကဘာဖြစ်ပါလဲသူဘယ်လိုလဲအကောင်တော့ open ချထားရတယ်သူကလည်းဒီမှာဘာဖြစ်ပါလဲအဲ့လိုမျိုးသူအဲ့လိုမျိုးချထားမှသာသူက trustworthy ဖြစ်မှာ run လို့လာတာအော်သူကတော့ legit ဖြစ်တယ်သူကတကယ်ဘယ်လိုလုပ်လဲဆိုတော့ okay သူပြန်ဆန်းစစ်လို့ရမှာဆိုတော့လေအဲ့လိုမျိုးဆိုနောက်တစ်ခုကဒါကတော့ account နဲ့အချက်ပေါ့နော် transparency ရှိတယ်အကောင်ကဒါသူဘာလုပ်မလဲဆိုတော့ကောင်းမြင်ရယ်ကုတ်ကိုဖတ်ပြီးတော့သူဟာ okay တကယ်သူဘယ်လိုလုပ်မလဲဆိုတော့ကွာသူ့ယုံကြမှာကွာကုတ်ကလည်းပြောတော့လုံအောင်ဆိုကုတ်ကိုပဲယုံနေတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့နောက်တစ်ခု bad side effect အနေနဲ့ပြန်ကြည့်လို့ဆိုရင်ဒီကုတ်ပဲနောက်တစ်ခုကအဲ့ကုတ်ကိုသူကလုံးလုပ်ပြီးတော့ကြံပြီးသူတက်ကောင်ဟိုလေးပြင်လိုက်ဒီဟာလေးပြင်လိုက်လုပ်ပြီးတော့မှသူဟာငါတော့သူတက်ကောင်ပါတယ်ဆိုရင်ပြန်ပြီးတော့အဲ့လိုမျိုးဒီ platform တစ်ခုကနောက် platform တစ်ခုကို user shift လိုက်တဲ့ကိစ္စပေါ့နော်အဲ့လိုမျိုးလေအများကြီးဖြစ်လာတယ်ပေါ့အဲ့လိုမျိုးပုံစံမျိုးလေးရှိတယ်ဒီ fogging ရတယ်လေဒါတော့ ether ဘက်ကသူအစ်ကပြောချင်တာဒီတော်တော်များများဆို competition ကို create လုပ်တဲ့ကိစ္စကိုသူနည်းနည်းပြောချင်တယ်ပေါ့နော်ဒီ traditional banking မှာဆိုရင်ကွာအဲ့လိုမျိုး competition တော်တော်သူတို့ bank တွေမှာဆိုသူတို့ bank ဟာသူတို့အဲ့လိုမျိုးသူတို့ဒီ payment တစ်ခုပဲလုပ်တဲ့ပုံစံမျိုးဆိုပေမဲ့လေဒီလိုမျိုးဒီ decentralized finance မှာဆိုရင်ဒါတကွာလုံးနဲ့ကွာပြိုင်ညက်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးရေးရှိရဲ့ဆိုတဲ့အကြောင်းလေးသူပြောသွားတယ်ငါဆိုသူက upgrade တွေတော်တော် feature အသေးလေးတစ်ခုထည့်ပြီးတော့ငါဟာသူကပိုကောင်းပါတယ်ဆို user တွေ migrate လုပ်အောင်လုပ်တဲ့အဲ့လိုမျိုး coin တွေအများကြီးရှိပါတယ် sample တွေအများကြီးရှိတယ်ပေါ့အဲ့လိုမျိုးပြောချင်တာကဲပါနောက်တစ်ခုသွားမယ်ဗောဒါလည်းဒါ fogging နဲ့ပတ်သက်တဲ့စကားလုံးလေးပေါ့နော်ဒီမှာတော်တော်များအဲ့လိုမျိုး template တွေကလုံးပြောသွားအများကြီးရှိရေပေါ့နော်ဒီမှာဆိုအဓိကပြောချင်တာကွာဒီinternet blockchain ပဲ fog လို့လို့များတခြားအဲ့လိုမျိုးဖျားတာတွေမဟုတ်ဘူးနော်တခြားခုနလည်းပြောသွားသူပဲတခြားဒီ blockchain အပေါ်မှာစောက်ထားတဲ့ decentralized app တွေအားလုံးလည်းသူက fog လို့ရရေပုံစံမျိုးပြောသွားတယ်ပေါ့နော်အဓိကကတော့သူကဒီ redeploy လုပ်တယ်ဆိုတာသိရမလားခုနလေးပြောဆိုပေဒီကိုယ့်ရဲ့ feature အသစ်တွေနဲ့ query plan လောက်တော့တဖြည်းဖြည်းနဲ့ဒါပို့ပြီးတော့ benefit တွေအများကြီးတက်လာတယ်ဆိုတဲ့ကိစ္စကိုပြောချင်တာပေါ့ open nature ဒါပို့ပြီးတော့ competition လည်းဖြစ်လာတယ်ပို့ပြီးတော့ကိုယ့်ဘက်ကကြည့်မယ်ဆိုရင်ကောင်းဒီ product ကတဖြည်းဖြည်းနဲ့ပို့ပြီးတော့ improve ဖြစ်လာတယ်ကောင်းတဲ့ကောင်းလာတဲ့ပုံစံမျိုးပေါ့နော်ခုနကတော့ blockchain ကိုပြောကွာဒီ decentralized app တွေလည်း fork လုပ်ရတဲ့ကိစ္စကိုသူပြောသွားတယ်ပေါ့နော်ဒီထဲမှာသူ့ရဲ့ lecture မှာသူ mention ထားတာဒီ
sushi swap ka uni swap ko air fork လောက်ပြီးတော့มาပြီးတော့သူအများကြီးပေါ့နော်သူ့ story အများကြီးရှိအဲ့လိုမျိုးလောက်သွားတဲ့ဟာအများကြီးရှိတယ်ဘူးသူက base ကအဲ့လိုမျိုးထားတယ်နောက်မှသူ့ idea change ပြီးတော့နောက်တစ်ခုထပ်ပြီးတော့သူ့ base ဆိုလောက်ပြီးနောက်တစ်ခုပြန်လုပ်တဲ့ပုံစံမျိုးလေးပေါ့အများကြီးရှိဆိုအကြောင်းပြောပါတယ်ဒီကပြောချင်တာဒီအဲ့ဒါ consumer point of view နေနဲ့ကြည့်မယ်ဆိုတော့ပေါ့နော်ဒါကိုယ့်အတွက်ကောင်းတယ်ပေါ့နော်ဒါပေမဲ့ developer point of view ဆိုရင်ဒါကိုယ့်အတွက်အများကြီး competition အတွက်ဒါကိုယ့်ကိုလည်း tough ဖြစ်စေရပေါ့နော်ပို့ပြီးတော့ကိုကုတ်ကိုတည်မလားကောင်းတဲ့ကောင်းအောင်အဲ့လိုမျိုးလုပ်တဲ့ပုံစံမျိုးဖြစ်ကောင်းလည်းဖြစ်သွားနိုင်တယ်ဒါမှမဟုတ် user incentive များပေးနိုင်ငါဘယ်လိုမျိုး user တွေဆွဲဆောင်ထားရမလဲအများကြီးရှိရပေါ့နော်ပို့ပြီးတော့ challenging ဖြစ်တယ်ဒီ user တွေဘက်ကကြည့်မယ်ဆိုရင် user တွေကတော့ benefit များတဲ့ညာဘယ်တော့သွားမှာအဲ့လိုဆိုတော့ဒါ user အတွက်ကောင်းတယ်လို့ပြောလို့ရရပေါ့နော်အချင်းအနေနဲ့ပြောရမယ်ဆိုရင်နည်းနည်းအရင်တက်နီကယ်ဆိုင်ခဏထားလိုက်အဓိကပြောချင်တာကွာဒီ social finance က open ဖြစ်တယ် competition welcome ဖြစ်တယ်ပြောရင်သူကအဲ့လိုမျိုး competition အများများတာဖြစ်တဲ့အတွက်ကွာ monopoly တွေပါတိတ်ရှိနေနေကွာအဲ့လို price ကလည်း optimal ဖြစ်နေတယ် market price တွေရောက်နေတယ်အဲ့ဒါမျိုးသူအဓိကကြောချက်နေပါဘူးဒီမှာဆို traditional banking အဲ့လိုမျိုးမဟုတ်ဘူးဆိုတဲ့အကြောင်းကိုပြောသွားချွတ်ချွတ်ဟာလေးတော့နည်းနည်း technical ဆန်နေပါဘူးဒီမှာသူပြောသွားတဲ့ဟာကြီးကြတော့ okay ခုနကလည်းပြောတဲ့ကိစ္စဒီ vampire reason ဆိုတဲ့ကိစ္စအရင်စိတ်ဝင်စားဖို့ကောင်းအဲ့ဒါတစ်ချက်သွားကြည့်ခုနကဒီ vampire reason ဆိုတဲ့ကောင်းအဲ့လိုသွားကြည့်နေတာတော်တော်လေးစာဖြစ်တယ်ခုန Uniswap နဲ့Uniswap သူက vampirism လို့လည်းခေါ်တယ်ပြန် vampire attack လို့လည်းခေါ်တယ်ပေါ့နော်ဒီခုန Uniswap ကလည်းမျိုးဒီ sorry sushi shop က Uniswap ကိုဘယ်လိုမျိုး vampire attack လုပ်လိုက်လဲဆိုရင်အကြောင်းလေးဗီဒီယိုလေးတစ်ခုလည်းသူပြောသွားတယ်ပေါ့နော်ဒီမှာဘယ်လိုမျိုးလုပ်လဲပါလဲဆိုတဲ့ကိစ္စလေးပေါ့အကြမ်းပြန်ပြောရမယ်ဆိုရင်ကိုကဒီ one protocol ရှိတဲ့ဟာကိုနောက် protocol တစ်ခုသူကပြန်ပြီးတော့အဲ့ base လုပ်တဲ့ဟာအတူတူလေးဆိုဒါပေမဲ့သူကနောက်တစ်ခုမှသွားပြီးတော့သူအစ်စ်လုပ်ပြီးတော့မှ user တွေကအဲ့မှာတော့ incentive အများကြီးပေးတာအဲ့ဒါပဲနည်းနည်းစရညံပြရမယ်ဆိုဒီလိုပါ LS coin ပဲခဏထား coin ခဏထားတာဒီမှာဒီ Uniswap ကိစ္စပဲခဏထား LS က liquidity pool တွေပဲပြောပါလားကိုကပတ်စံသွားတက်ရင်အဲ့ဒီအဲ့သူ့ရဲ့ pool ထဲမှာကိုကခဏပါနော် liquidity provider ပုံစံမျိုးပေါ့ကိုကသွားပြီးတော့ခဏသွားပြီးတော့ okay ငါနေ့ကိုခဏထားတာပေးမယ်နေ့ငါပတ်စံခဏယူသုံးလို့ပြောတဲ့ပုံစံမျိုးပေါ့နော်ခဏယူတဲ့ခါကျငါနေ့ကိုတစ်လကို5% ပေးမယ် 10% ပေးမယ်ဆိုကိုကအဲ့လိုမျိုးဒီ protocol မှာကိုကလုပ်ထားတယ်ဟုတ်တယ်ဟုတ်ဒါပေမဲ့ now protocol ဆိုဒီမှာ website ပဲထားပါလားအကြမ်းတည်းမှာ ban နေတဲ့ထားနည်းစရညံပြရမယ် now တစ်ခုကလည်းဒီမှာ the same thing ပဲသူကလုပ်ပေးတယ် same service ပဲသူကဘယ်လိုပဲဒါပေမဲ့ဒီမှာ 5% မပေးနေရသူကလုံးဝအဲ့လိုမျိုးပဲ30ပေးမယ်ဒါပေးမယ်ညာပေးမယ်လို့ဆိုတော့ user တွေနဲ့ကြည့်မယ်ဆိုရင်ကွာ benefit များတာပဲသူကရှေ့မှာလေဟုတ်တယ်ဟုတ်ငါပေးနေမှာသွားထားမလားသူ30ပေးနေမှာသွားထားမလား30ပဲသွားရပုံစံမျိုးမျိုးသူရတချို့ရင်းနဲ့သူကဒီဘက်ကရှိတဲ့ platform ကရှိတဲ့ user အားလုံးဒီ platform အသစ်ကိုသူကထုတ်ပေးလိုက်တယ်ဆွဲထုတ်လိုက်တဲ့ပုံစံမျိုးပေါ့နော်အဲ့ဒါမျိုးသူကဒါနကကိုယ့်ရဲ့ black ကိုဆုတ်လိုက်တဲ့ပုံစံမျိုးပေါ့အဲ့ဒါပုံလေးတစ်ခုပြန်ဒီမှာဒီပုံလေးတော်တော်လေးအဆင်ပြေအဲ့ဒါခုနကြည့်နေဒီပြောမှဆိုရင်ကိုစီမှာရှိတဲ့ဟာ new platform original platform ရှိရဲ့ဒီပြင်နေတာ investor ပေါ့နော်အကြမ်းပြောမှဆိုတော့အားလုံးသူလိုမျိုး new investor တွေဒီလိုမျိုးဆွဲထုတ်သွားမှာအကြမ်းမြင်ပြန်ပြဒီမှာသူရှင်းပြသွားတာဗာလေးလဲဆိုတာဟာလေ message မြင်အောင်ခုနကဒါအဲ့လို staking လုပ်တဲ့ကိစ္စတွေပါဆိုတော့အဲ့လိုမျိုးဒါအဲ့လိုမျိုး तू က now သူအဓိကလူတွေကို incentive ပေးပြီးတော့တည်ရမှာ तू profile နဲ့လာသုံးအောင်လို့လုပ်ပြီးတော့ပေါ့နော် तू ကတကယ်တော့ old platform တိတ်ကိုပါလုပ်တဲ့ပုံစံမျိုးလေး तू ပြောသွားတဲ့ပုံစံမျိုးပေါ့နော်and then you see nina po show wa adika tu a to offer better rate to attract investor to another platform na jan general ania ni ne so a lo myo nyin lo ya de ne ne nyin la po show wa tani ba ya ls ho ls dima de che pyan da dima so ka tu ba ba ma le bamboo reason is exact or near exact copy of the same platform na ko you sushi swap na uniswap so sorry uniswap na sushi swap la ဟုတ်တယ်နော်အဲ့နှစ်ခုကပြောမယ်ဆိုသူတို့နှစ်ခုလုပ်တဲ့ provide လုပ်တဲ့ service ကလည်းတူတူပဲလေဟုတ်တယ်ဟုတ်ပြောမယ်ဆိုရင်ဟုတ်တယ်ဟုတ်ဒါပေမဲ့တချို့ချို့ဟာတွေက तू က original ထဲကို तू ကပို့ပြီးတော့ incentive ကိုမများပို့ပေးလိုက်တော့ copy တဲ့ဟာပို့ပြီးတော့လူတွေတော်များ copy တဲ့ကိုရောက်ကုန်သွားအောင်အဲ့ပြောချင်တာဒီ original မှာရှိတဲ့ platform ကဒီရှိတဲ့ blood တွေပေါ့နော်အခုလုံးတော့ဒီ now new body ကိုဆွဲသွင်းတဲ့ပုံစံမျိုးပေါ့မနေဘူး vampire ရဲ့မှန်ဆိုသွေးဆုပ်တယ်ဟုတ်တယ်ဟုတ်ကိုခန္ဓာကိုယ်မှာရှိတဲ့ blood တွေအားလုံးကိုဆွဲထုတ်ပြီးတော့တခြားလူတယောက်သွားထားတဲ့ပုံစံမျိုးဒီမှာဆိုလည်းဒီ liquidity ကခဏခဏဒါအရေးလိုပဲမရှိတဲ့မျိုးရဟုတ်တယ်ဟုတ်ဆိုဆွဲထုတ်လို့နောက်တစ်နေရာရောက်အောင်လုပ်လိုက်တဲ့ပုံစံမျိုးပေါ့နော်သူတို့လို့လုပ်တယ်ဆိုတာလည်းသူတို့ဒီမှာ incentive user နဲ့ကြည့်မှဆိုသူက incentive ရလို့ဟုတ်တယ်ဟုတ်သူအနေနဲ့ profit ဒီ profit ပဲဖြစ်တာမဟုတ်လားသူက fee ပုံများရတာအမျိုးမျိုးရလို့ဖြစ်ပြီးသူကအဲ့လိုသွားတာဖြစ်တယ်ဒါဆိုရင်ကွာကိုနဲ့ကိုရိုင်းကအဲ့လိုမျိုး service တစ်ခု provide လုပ်မှဆိုတော့ဒါ competition အရန်များတဲ့ကိစ္စကိုပြောချင်တာပေါ့နော်ကိုရဲ့ competitor ကလည်းကိုအဲ့လိုမျိုးဒီမျိုးဒီ vampire attack တွေလောက်အောင်လုပ်သွားနိုင်နေတာအများကြီးရှိဆိုကိစ္စကိုပြောတယ်ပေါ့နော်ဒီကဒီ higher rate ပေးတဲ့ကိစ္စတွေဒီ original platform ပေးတဲ့ဈေးထက်အများကြီးပိုပေးတဲ့ကိစ္စတွေဆိုတော့အရန်လုပ်နေဆိုတဲ့အကြောင်းကိုနည်းနည်းပြောသွားတယ်ပေါ့အဓိကဒီ consumer ရဲ့ attract လုပ်ပဲဟုတ်တယ်ဟော attract လုပ်တယ် reward အများပေးတယ်အဲ့လိုတဖြည်းဖြည်းနဲ့တို့အရင်နောက်ထပ်ခုနကခုပြောင်းအောင်လို့သူကဒါပြင်တာပထမ initial adopter တွေကိုဆက်ပေးတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလုပ်တဲ့ဟာတွေလည်းဒီ DeFi space မှာအရန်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 ရှိတယ်ပေါ့နော်ဒီဟာမျိုးရပုံမှန်ဆိုရင် traditional မှာဆိုရင်
အဲ့ဒါဆိုဘန်တစ်ခုတော့မဆိုနောက်ဘန်တစ်ခုပြောင်းဖို့ဆိုရင်တည်ရမလား trade to ဘာမှ incentive ဆိုရှိတာမဟုတ်ဟုတ်တယ်ဟုတ်အဲ့ဒါဆိုအခု CIM ပြော sorry assembly ဘန်ဖြစ်သွားတယ်အခုမြန်မာနိုင်ငံမှာဆို AIA ဘန်ကိုတုံးပြီးတော့ AIA ကိုမတုံးချင်ဘူး CP ပြောင်းမယ်ဆိုရင် CP နဲ့ AIA ဘေးရဲ့ incentive ပြောင်းဖို့အတွက်ဘေးရဲ့ incentive အဲ့လား trade to ဘာမှရှိမလို့ဆိုတော့ draw နဲ့အဲ့လိုလောက်ကြအောင်ဟုတ်ဒါပေမဲ့လည်း defense space မှာဆိုအဲ့လိုမျိုးလုပ်တဲ့ဟာကြီးကအရန်အများတယ်ပေါ့သူကလည်းအခုမှ new feeling လို့ဖြစ်နေတော့လေတည်ရမလား user တွေကိုတည်ရမလားဟိုဘက်ကိုကို investor တွေဖြစ်တာမဟုတ် investor တွေသားပါတော့ဒီမှာ user ဆိုတာတက်ပေါ့နော်ဟိုဘက်သွားလိုက်ဒီဘက်သွားလိုက်ခဏခဏကြမ်းမှာပေါ့နော် attract လုပ်ရဲ့ method တွေအများကြီးဒီစက်ပြစားလို့သူနဲ့ပြောရတာဒါ general နဲ့ပြောမယ်ဆိုတာပို့ပြီးတော့ user နဲ့ပို့ပြီး flexible ဖြစ်တယ်ဘောနော်ပြောမယ်ဆိုဟုတ်တယ်ဟုတ်လက်စွပ်ပုံမှန်ဆိုရင်ဒီ quadrational banking မှာဆိုအဲ့လိုမျိုး option တော့တော့လုံးလည်းမလုပ်ချင်သူတို့ draw trade through ဖြစ်မနေဘူးဒါပေမဲ့လေ defi space မှာဆိုတာကိုယ့်ရဲ့ opportunity ကိုမြင်ရတယ်ကိုယ့်ရဲ့ကို interest အများရမယ်ဟာတွေအများကြီးရှိတယ်ဒါမျိုးကြီးကကို trend ကိုတိကျလိုက်နိုင်ကိုယ့်ဘက်ကလည်းမျိုးပေါ့နော်တကယ်မတက်လေတင်ရတာကိုထက်ဒီ profit opportunity အများကြီးရှိဆဲကြအောင်တနည်းနည်းပြောရပါတော့ပြီးတော့ consumer တွေဘက်ကလည်းသူကသူတို့တဲ့ဈေးသက်တာတဲ့ platform ကိုသွားမယ်ဒီ investor တွေဘက်ကကြည့်မယ်ဆိုရင်လွယ်လွယ်ကူကူနဲ့ပေါ့နော်သူတို့အမျက်မမြားရမယ့်ဘက်ကိုပို့သွားမှာဖြစ်တဲ့အတွက်အရင် competitive ဖြစ်တဲ့ဖြစ်တဲ့အတွက်ဒီက price ကတော့ market price ဖြစ်နေဆဲကြအောင်ပါအဓိကပြမယ်ဆိုရင်ပြလို့မဆိုပို့ပြီးတော့ပို့ပြီးတဖြည်းဖြည်းနဲ့ကွာ competition များတာဖြစ်တဲ့အတွက်သူတို့ရဲ့ဒီ service ကိုလည်းပို့ပြီးတော့မြန်ဆန်ပေးနိုင်ရမယ်ပေါ့နော်အဓိက option တွေအများကြီးနေတယ်ဒီက6 option လွယ်ကူနဲ့သွားမှာဖြစ်တဲ့အတွက်ကိုယ့်ဘက်ကလည်း the best service ကိုပေးဖို့အတွက်ပေါ့နော်ဒါ consumer တော့လည်းကောင်းတယ်သူတို့ကွန်ပျူတာလည်းကောင်းတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးနည်းနည်းပြောရအောင်။ကဲပါလဲဆိုတော့နောက်တစ်ခုသွားမယ်နော်။ဒါတော့နည်းနည်းတော့ဒီဟာကနည်းနည်း technical detail လို့ဆန်တယ်။ဒါပေမဲ့ဒီလိုကွာ investment တွေပဲလုပ်မယ်ဆိုဒီဟာလေးရလေနည်းနည်းသိသိနေပေါ့နော်ဒီလိုမျိုး platform တစ်ခုနဲ့နောက် platform တစ်ခုကိုပြောင်းတဲ့ဟာကြီးလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒီမှာလည်း risk တွေတော့အများကြီးရှိတယ်။ဒါဒီမှာပြောချင်တာ vampirism မှာလည်း risk မရှိဘူးလို့ရှိပါတယ်ပြောချင်တာ။အဲကလုံးကတော့ကောင်းမယ်လို့ဘယ်သူမှခံနိုင်တယ်ဟုတ်တယ်ဟုတ် original တဲ့ကလုံးကပုံပြီးတော့ကောင်းတယ်ဆိုတာသူကကိုနော်ဒီတော့ဒီ defi space ကပြောမယ်ဆိုတာလောက anonymous စီနဲ့စတဲ့ဟာမျိုးနေเนาะလို့ဆိုတော့ကလုံးက anonymous စီဖြစ်တော့ဖြစ်တဲ့အတွက်ဘယ်သူမှကိုဘယ်သူမှယုံရတာမဟုတ်ဘူးခါကြအဲ့ဒီဟာကလည်းတော်တော်များ hype တွေပါအများကြီးပါတာဖြစ်တဲ့အတွက်ကိုအနေနဲ့လည်းဒါတစ်ချက်အများကြီးကြည့်ရမယ်ပေါ့เนาะမြန်တစ်ခုကောင်းတာကသူက optimal model ဖြစ်လာအောင်ကိုလုံးဝလုပ်ပေးသွားတယ်ပေါ့အကောင်းဆုံးဖြစ်အောင်သူတို့လည်းလုပ်သေးသွားတယ်တကယ်လို့သူကသာတကယ်လို့ original model တဲ့အရင်ကောင်းနေသူကလည်း replace လုပ်မှာပဲအဲ့ဒီအချိန်မှာလည်း original model လည်းတစ်ခုမှတစ်ခုတော့ပြန်လုပ်မှာပဲလीเนาะသူတို့လည်း competitive advantage ဖြစ်အောင်သူတို့လုပ်မှာပဲဒါပေမဲ့သူကအဲ့ဒီတစ်ခုတော့ရှိတယ်ပေါ့နော်လုံးဝ risk လုံးဝမရှိဘူးဆိုတော့မထင်တာအများကြီးရှိတယ်ကွာဒီ competition ကိုလုပ်ပေးတာမှန်တယ်ဒါပေမဲ့တစ်ခါကြာရင်ကွာဒီအခုနောက်တစ်ကလုံးကသူကမထင်မှတ်ပဲနေပေါ့နော်သူသိရမလားဒီဟာတွေကကုတ်ဆိုတာကဘယ်လိုဖတ်နိုင်တာမဟုတ်ပြောရမယ်ဆိုရင်ဟုတ်တယ်ဟုတ်ကုတ်ဖတ်နိုင်မှုဆိုရင်ကိုကိုရာကလည်းဒီ computer science background ဖြစ်ရမယ်ကိုကိုရာကလည်းဒီ language ကိုကိုကနားလည်ရမယ်တော်တော်များ open source ဖြစ်တယ်အကလုံး open source ဖြစ်တယ်ဒါပေမဲ့လည်း open source ဖြစ်တဲ့ဟာတွေတော်တော်များပါလဲဆိုတာဒီလိုမျိုးဆိုရင်ကွာအကလုံးကကုတ်တွေပဲဟုတ်တယ်ဟုတ်ကုတ်တွေဆိုဒီတိုင်းအကလုံးလိုကအဲ့လိုမျိုးကုတ်တွေဆိုရင်အဲ့လိုဆိုတာမန် general ဆိုအဲ့လိုဆိုဒီပေါ့နော် CS background ကိုတခြားနေဆိုဒါတွေဖတ်တယ်မှာမဟုတ်ဟုတ်တယ်ဟုတ်သူဖတ်တာမဟုတ်ဘူးဖြစ်တဲ့အတွက်သူကဘာလို့ဆိုလိုချင်တာလဲဘယ်သူလဲပါလဲဆိုတာကလေကိုယ်စီမှာ knowledge machine မဖြစ်နိုင်ဘူးပေါ့နော်အဲ့လိုမျိုးလည်းအများကြီးရှိတာဖြစ်တဲ့အတွက်ကိုကဒါအဲ့လိုမျိုးတွေပေါ့နော် man နဲ့ဒီက transparent ဖြစ်တယ်ပါလေအကလုံးဆိုပေမဲ့လည်းတခါကျရင်တချို့ကဟာကတရားဝါကြီးပါလေပေါ့နော်မထင်မှတ်မဲ့ deadline လေးကိုတော့ထည့်ပြီးတော့တို့ဒီကိုရဲ့ကိုလုပ်တဲ့ action အားတိုင်းကိုတို့ရဲ့ဒီ wallet ဆေးကိုဆက်နေဆက်လို့တော့လွယ်တာမျိုးလုပ်ခဲ့သည်ရှိတော့ခန်းမှာအများကြီးရှိဆိုကြအောင်ပြောတယ်ပေါ့နော်ဒါ risk တွေတော့အများကြီး involve ဖြစ်တယ်ပြီးတော့နောက်ကဒီ defi space မှာအဲ့ဒါကြောင့်လည်းတော်တော်များသတိထားမိမယ်ဆို technology background လို့ပို့ပြီးတော့လာတာများတယ်ပေါ့နော်ဒီသူရဲ့ဒီ programming language တွေနဲ့အများ developer တွေ programmer တွေပို့ပြီးတော့ဒီဘက်မှာ attract ကြတာလည်းများတယ်နောက်ကကြာဒီကုန်းနဲ့မဆိုင်မဲ့ဒီ NFT ပါကြောက်တာ artist တွေပုံများလာတယ်ပေါ့နော်သူတို့ကဒါဒီဟာကိုသူတို့ကဒါ trading mechanism လာတုံးလို့လည်းရှိတယ်သူကြတော့ poor trader တွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါပေမဲ့တကယ်လို့ general အနေနဲ့အများဆုံးကြည့်မယ်ဆိုရင် technology background လာတဲ့လူတွေအများကြီးများရဲ့ဆိုတဲ့အကြောင်းလေးအဲ့ဒါကြောင့်လည်းပါတယ်ပေါ့နော်ဒီက contract ကိုကြည့်မယ်ဒီဟာကဘယ်လိုဖြစ်လဲဒီမှာဆိုဟိုတနည်းအားတစ်ခု code တစ်ခုဒီဟာနဲ့ပတ်သက်ပြီးတော့ပေးတာပြီးတယ်ဒီသူ့ရဲ့ဒီသူ့ရဲ့ဒီ code ကိုပေါ့နော် verify ကိုလည်းဒီမျိုးဘယ်သူ verify လုပ်ထားတာလဲပါလဲအဲ့လိုမျိုးအများကြီးကြည့်လို့ရတယ်ပေါ့နော် code နဲ့ပဲဒီလိုဟာတွေကြည့်မယ်ဆိုရင်ကွာတော့ဘယ်သူမှမဖတ်ချင်မမရီချင်အများကြီးရဟုတ်တယ်ဟုတ်သူ contract ကပုံမှန်ဆိုရင်လည်းဆိုဒီ task connection ပုံစံမျိုးပဲနေเนาะပုံမှန် task connection ဆိုတော့ဒါအင်္ဂလိပ်လိုလူတိုင်းလိုဖတ်နိုင်တဲ့အရာမျိုးကွာရေးထားရအောင်เนาะဒါပေမဲ့သူ့မှာလည်း technical task နဲ့အများကြီးဖြစ်တဲ့အတွက်ဖတ်ရအောင်နားမလည်ဘူးကွာအမှန်တမ်းပြောတချို့ဟာလည်းဆိုတော့ဝါ65ခါလောက်ဖတ်ရတယ်အဲ့လိုမျိုးပဲဒါပေမဲ့ဒီဟာလည်းအဲ့လိုမျိုးလုပ်ထားရဆိုပေမဲ့လည်းပေါ့เนาะဒီလိုမျိုးဒီဟာဘာကိုပြောရလဲဒီဟာဘာကိုပြောရလဲသိဖို့ဆိုရင်ကိုကိုယ်တိုင်ကလည်းဒီဟာ knowledge ပဲဖြစ်အောင်ပါပေါ့အဲ့လိုမျိုးအများကြီးဖြစ်ရဖြစ်တဲ့အတွက်ဒါလည်း risk တွေလည်းအများကြီးရှိဆိုကြအောင်ပြောရပေါ့เนาะဒီမဲ့ကောင်းတာတစ်ခုကကြာတာပို့ပြီးတော့အဲ့လိုမျိုးဒီ robust financial infrastructure ဖြစ်လာတယ်ပေါ့နော်အဲ့လို competition ပုံများလာတယ် consumer တွေကလည်းအများကြီးကောင်းလာတယ်ပေါ့နော်ဒီ investor ဘက်ကလည်းအများကြီး option အများကြီးရှာနေတယ်ဆိုတော့အရင်ကောင်းတယ်ဆိုတဲ့အကြောင်းလေးပြောရတယ်ပေါ့နော် okay ပါဒါကတော့တပန်းပြီးသွားပြီပေါ့နော်ဘယ်လိုမြင်လဲသူပြောတဲ့ argument တွေကိုအနေနဲ့ agree ဖြစ်တယ်လို့ထင်တာဘယ်လိုလို့ထင်လဲသူပြောတဲ့ဟာတွေကလေ make sense ဖြစ်တယ်လို့ထင်တာ
မာလဲအဲ့ဘာလို့ဆိုတော့ဟုတ်တယ်လीเนาะဟိုလူတိုင်းမှမဖတ်တတ်တာပြီးတော့လဲတော်များများ crypto ဘက်မှာဆိုရင် investment ကိုပဲပုံစံဝင်စားလीဒီမှာကုတ်ဖတ်ဖို့အာဘယ်တော့ကြီးกว่าတော့ဒါလူတိုင်းမလုပ်နိုင်ဘူးပေါ့เนาะဟုတ်အဲ့လိုမျိုးတော့ရှိပါဘောဟုတ်ကဲ့ပါအာ DeFi နေမှာအကောင်လုံးကတုတ်တွေပြရတာလားตัวอ่ะว่าตะเกลือด่าตัว reputable ป่ะเนาะเนี่ย contract ก็ verify ဖြစ်တယ်ပါတယ်ဆိုတော့ code တွေရှိတယ်တချို့ချို့ဟာတွေဆိုတော့ code မရှိဘူးခဏလေလက်ဆိုတချို့ဟာတွေ code တွေတော့မလို့ချို့ contract တွေပါလဲဆိုတော့ကြည့်ပါမှာခုဘာ contract တစ်ခုသက်ရှာဒါ LSD NFT LSD ETA ENSK ဆိုတာစတင်ရတချို့ချို့ဟာတွေက verify မဖြစ်ဘူးခဏလေเนาะလက်တစားစတခုကြည့်ပြီး contract ခဏလေ LSD မှာခဏလေเนาะ LSD debt မှာတော့ဖွင့်နိုင်မယ် debt မှာဆိုရင်ကွာဒီ deck တို့ရှိပါရလား deck တို့မှာဆိုရင်သူက contract တွေအများကြီးသူတို့မှာ coin တွေ contract တွေအများကြီးရှိပါလားဟုတ်တယ်ဟုတ် list မှာတကယ်လို့တစ်ချက်တော့ကြည့်လိုက်မယ်အခု trendy ဖြစ်နေတယ် ether မှာ trendy ဖြစ်နေတယ်ဒီဟာတွေတစ်ချက် contract တွေတော့ကြည့်မယ်နော် BBC တို့ဆိုတာဆိုတော့အဲ့ဒါတစ်ချက်ဖွင့်ကြည့်လိုက်မယ်ဟဲ့နော်ဒီဟာလေးဖွင့်မယ်ဒီက list contract ကိုကြည့်ချင်တာဖြစ်တယ်ဒီမှာလေသူ contract တွေ list ကို copy sorry mask ကပြန်လာတာဒီမှာစတင်နော်ဒီမှာဒီ pair ကို list မှာဒီ contract ကို list copy ကိုမယ်ဒါမှမဟုတ်ဒီမှာ ether scan သွားလိုက်လို့ရတယ်ကွာဒီ contract ကိုကြည့်လိုက်လို့ရတယ်ဟုတ်တယ်ဟုတ်ဒီ view contract မှာဆိုရင်သူ့မှာဒီမှာ contract ဆိုတာရှိရဟုတ်တယ်ဟုတ်ဒီ contract မှာပုံမှန်ဆိုတော့ code တွေကိုတော့တော်တော်များလိုမျိုးခုနလိုမျိုးကြီးလုတ်လာလိုမျိုးရှိတယ်မဟုတ်ဒီလိုမျိုးအဲ့လိုမျိုးအကြမ်းမြင့်မဲ့ပေးထားတဲ့ဟာမျိုးတွေလည်းရှိရပေါ့နော်အကြမ်းမြင့်နည်းနည်းပြောရမယ်ဆိုရင်အဲ့ကြမ်းမြင့် expand လုပ်မယ်ဆိုရင်တော့ကွာဒီမှာဒီ contract ကတော့ဘယ်သူပိုင်းနေဘယ်လိုပါဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့လိုမျိုးကြီးဒါပေမဲ့ code ကိုတချို့ကြာပေးရခြင်းချို့ကြာတယ်မပေးရရရှိရလို့ဒါဆိုရင်ဒီ code က the verify မလုပ်ရသေးဘူးသူကအခုမှစတဲ့ project လေးဆိုတော့အခုမှမကြသေးဘူးသူကအစလုပ်လာတဲ့ project တွေဆိုတော့တိတ်ပြီးတော့ဘာမှ information တိတ်မစုံတော့ဟောခါတော့ contract တွေအဲ့လိုပြထားရင်ပိုပြီးယုံကြည်ရအဲ့လိုတော်ပါအဲ့ဒါအဲ့ပိုပြီးလူတွေတော်တော်များဒါ contract ကိုမြင်လူတွေတော်တော်များအနည်းဆုံးကွာသူက live ပြီးတော့ဒီ contract ကိုဘယ်သူ create ထားတာလဲဒီကအလုပ်တကယ်တော့ဒီအဲ့လိုပေါ့အာဒီ contract ကိုဘယ်သူ create လုပ်ထားတာလဲသူ create contract ကဒါမှလား contract ကဘယ်သူ create လုပ်ထားတာလဲသူ contract ကို create လုပ်တဲ့ owner ကဘယ်လိုလူမျိုးလဲအကလုံးကြည့်လို့ရရယ်ကွာဒါမှဒီ creator ကတော့ creator wallet marketing wallet သူအမျိုးမျိုးရှိရတယ်ဒီက live ကြည့်ရကွာကိုကဒီ coin ကခု invest မလုပ်ခင် okay သူကတော့သူ့ရဲ့ဒီ economic ကဘာလဲဆိုတော့ကျွန်တော်6ဖတ်ဟုတ်တယ်ဟုတ်ပြန်ဒီ creator ကဘယ်လို creator လဲဘာ coin သူကထားထုတ်ခဲ့ဘူးပြီးလဲတော်တော်များဒါတော့လို့လေတော်တော်များတချို့ကြာလို့ recently လုပ်တဲ့ဒီ address တွေပါဆိုတော့ဒါ creator ကလောကသူမှာ history မရှိဘူးဆိုတော့ဒါကကို open source လေကျွန်တော်မြင်ရဆိုတော့တိတ်ပြီးမကြုံနေကိစ္စအများကြီးရှိရပေါ့နော်ပြီးတော့သူကသူ့ရဲ့ဒီဟာတွေသူဘယ်လိုလုပ်နေတာလဲဘာလဲအများကြီးရှိရပေါ့နော်အဲ့လိုဒီမှာဆိုရင် bullet save ပါ let's creator ကြည့်တယ် creator wallet တော့တော်များတော့ကြည့်ကြတယ်သူကဘယ်လိုမျိုးဖြစ်နေလဲဘာလဲအဲ့လိုမျိုးအဲ့လိုမျိုးကြည့်ရတယ်ရှိရ creator wallet ကဘာဖြစ်နေလဲပြီးတော့ခုန contract မှာသူ့ရဲ့ contract ကလောရည်ရပြည်နာကုတ်ရည်ရပေါ့နော်ပြည်နာ law is a code ဆိုတော့ code is a law okay ဒါပါအဲ့လိုမျိုးဆိုရင် contract ထဲမှာသူကအဲ့မှာ contract မှာရှိပါလားနော်ဒီ contract တဲ့မှာဒီမှာလက်ရှိရ let's ခဏနေရမှာတဲ့ဒီမှာ contract တဲ့မှာဆိုရင်ဒီမှာ code တွေ့ရမှာဒီမှာ contract ရှိရမှာကုတ်ရှိရ code တွေတော့ကြည့်ပြီးတော့ဒီ contract ကိုပဲ copy ကိုနောက်ထပ်တော့လုပ်လို့ရတယ်ခုန let's ကြည့်ရနေ audit တော့မလုပ်ရဘူးပုံမှန်ဆိုဒီ contract နဲ့ပတ်သက်ပြီး security audit တွေပဲလုပ်တာတွေအများကြီးရှိရပေါ့တချို့ဟာတွေကတော့ audit ပြီးသွားရင်ဒီဟာပို့ပြီးတော့ဒီဟာပို့ကောင်းတယ်ပေါ့ဒီမှာဆိုဒီ code ကိုကြည့်မယ်ဆိုဒါဆိုတော့solidity နဲ့ကြီးတာကုတ်တယ်ဟုတ်ကဲ့ solidity နဲ့ကြီးတာပုံစံမျိုးပေါ့ javascript ပုံစံမျိုးဆိုတော့ဒီအများကြီးရှိတဲ့ပုံစံမျိုးပေါ့ကိုယ့်ဘက်ကလည်းအဲ့ဒါမျိုးကြည့်ရမယ်တချို့ချို့ဟာဆိုတော့ကောက်ကို program လို့ပါဒီ read contract နဲ့ write contract ပဲရှိရဲအခု read contract မှာဆိုတော့အကြမ်းမြင့်ပေါ့နော်ဒီမှာဆိုရင် तू ကဒီဟာကဘယ်လိုမျိုးလဲသူ့ရဲ့ balance ကဘယ်လောက်ရှိမှာလဲပြီးတော့ decimal ဘယ်ခုရှိမှာလဲအဲ့လိုပုံစံမျိုးလေးပေါ့နော်ပြီးတော့သူဒီ owner ကဘာလဲ marketing wallet ကဘာလဲ marketing wallet မှာပတ်စံဘယ်လောက်ရှိနေလဲဒါကြီးတော်တော်များသူတို့ဘယ်သူ owner လာလဲအကုန်လုံးလိုက်ကြည့်တယ်ပေါ့နော်ကြည့်ပြီးတော့မှသူတို့ပြီးတော့ license ဆုတဲ့ပုံစံမျိုးပေါ့နော်ဆက်ဆုပြီးတော့မှဒါကဘယ်လိုဖြစ်လဲညာဖြစ်လဲအကုန်လုံးလိုက်ကြည့်တယ်ပေါ့နော်ကဲ owner ဘယ်လိုဖြစ်နေအကုန်လုံးပေါ့ဒါ general အနေနဲ့ပြောမယ်ဆိုဒီမျိုးဟာလေးသူကြည့်တယ်ပေါ့နော်တချို့ဟာဆိုတချို့ဟာဒီနှစ်ခုပဲတွေ့ရတယ်တချို့ဟာဆိုအကုန်တွေ့ရပေါ့နော်ကုတ်ကလည်းသူတို့အဲ့လိုလုပ်လာရရှိတယ် mostly ကလည်းသူရဲ့ကုတ်တွေကလုံးသူတို့ကဒီမှာထည့်လာတာတွေ့တယ်အဲ့တော့ဒီကောက်ကိုကြည့်ပြီးတော့ဒီကောက်ကလည်းအများကြီးရှိတာမဟုတ်ပါဘူး။အရင်အကြမ်းမြင့်အောက်လိုင်းကိုကြည့်လို့ရတယ်။အောက်လိုင်းခုနကကြည့်နေရ။ဒီမျိုးဟာလေးနဲ့ကြည့်လို့ရပါအကြမ်းမြင့်နေလဲဆိုရင်ကဒီလိုမျိုးသူ့ရဲ့ကောက်ကိုဒီလိုမျိုးဘာတွေလုပ်နေလဲပါလဲပေါ့နော်။ဒါဆိုရင်ဘာတွေ sequence diagram လို့ခေါ်ရကွာ။အဲ့လို programming မှာဆိုရင်လေအဲ့လိုမျိုးနေကွာကြည့်လို့ရတယ်ပုံစံမျိုးအများကြီးရှိတယ်ပေါ့နော်။ဟုတ်ပြီလား။ကိုကောက်ဒီကိုကောက်ကိုအဲ့လိုလုပ်နေကြ။လုပ်နေကြတာပေါ့။အဲ့ဒါကြောင့်လည်းကလုံးနေအများကြီးပဲ။ကလုံးနေအများကြီးပဲ။ဒီဟာဆိုကလုံးနေအများကြီး။အဲ့ဒါလေ fog တွေ clone နေပါဖြစ်တယ်ငါတွေ့တာမှာတော့ကြည့်မယ်ဆိုတော့ဒီကဘာဖြစ်တယ်ဒီကညာဖြစ်တယ်ပေါ်သေးရမလားခဏလေးကြာဒီ BCC DAO ကိုတစ်ချက်လေးတွေ့တာမှာတစ်ချက်တော့ကြည့်အောင်ဟော fog လောက်တာလေ vampire အတူတူပဲမှာတော့ဘာလို့တော့ဆိုတော့ဒီက fog ကိုလူတွေတော်တော်များအခု origin အခု LS က origin idea ကြမ်းလိုက်တာပါဒါပေမဲ့ LS origin idea မှာ flaw တစ်ခုရှိနေတယ်ဟုတ်တယ်ဟုတ်အဲ့လိုဆိုတော့LS original idea flaw ဖြစ်နေတာဖြစ်နေတဲ့အတွက်တခြားတစ်ခုကဒီ fog ကိုယူပြီးတော့ဒီ flaw ကိုပြင်ပြီးတော့သူကငါက flaw မရှိဘူးဘာဖြစ်တယ်ညာဖြစ်တယ်ကြာ
claim လုပ်ပြီးတော့ဒီမှာအခု investor ကိုယ်စီ PPC ကိုယ်စီလောင်လုပ်လို့ရတယ်အများကြီး DAO DAO sorry mm-hmm ဟာနော်ဒီဟာဆိုရင်ဒီ LS မှာဆိုရင်ဒီဟာကဒီ BBC ကBBC က the buy fork ပဲဆို MTC ရဲ့ fork အမှားဆိုတော့ဒီ BBC က buy fork လဲဆိုတော့ဒီမှာလေ BBC project is different from MTC စီဒီပြဿနာကသူတို့ရောမြတော့ခုဆိုဒီ BBC က MTC ရဲ့ fork MTC ကဘယ်သူရဲ့ fork MTC MTC original ကို MTC original ဒါပေမဲ့သူ့မှာဘာပြဿနာတက်လဲဆို MTC LSD ဒီ project ပေါ်လုံးနေမှာဒီ MTC မှာတော့ပြဿနာတက်နေပြဿနာတက်တဲ့ဟာကို floor တစ်ခုခုရှိရယ်ကွာအဲ့ဒါကိုသူအဲ့ floor သူ့မှာမရှိဆိုတော့ပြင်ပြီးတော့မှသူကလုံးဝ okay MTC ကသူကသူ့ရဲ့ reward ကိုသူကတုံကန်နေနဲ့ပေးတယ်သူ့ရဲ့ MTC တုံကန်နေနဲ့ပေးတယ်ကွာအဲ့ဒါ SBC နည်းနည်းပါဆိုအဲ့ဒီ fork ကြီးအများကြီးငါတို့ခုနှစ်ခုရှိခုလို့ရှိရယ်ဒီ MTC ရဲ့ fork ကလေ BBC ရှိရယ် S အများကြီးပဲအဲ့ဒါဆိုမမြင်တော့နိုင်ပြည်နာကွာအဓိကကသူကသူ့ရဲ့အဓိကလောက်တာဒါတော်တော်များကွာဒီရေးဖားမင်းလုပ်တဲ့ပုံစံမျိုးဒါနောက်နောက်တော့ combat တစ်ခုဖြစ်လာထားလိုက်ပါပြည်နာကွာသူမျိုး fork ကြီးအများကြီးရှိရယ်ကွာသိရမလား MCC project တိုင်းဘာကဒီ original နဲ့ဘာကွာနေတယ်အဲ on ဟုတ်တယ်ဟာလေ MCC treasury ကလည်း ether from training value သူ defi protocol နဲ့တော့လုပ်တယ်ပေါ့နော်အဲ့လိုမျိုးမတူသေးစရာလေးအများကြီးပြောပြသူတော့တစ်ခုနဲ့ခုကွာ BBC MCC ကောင်းတယ် MCC အဲ့လိုမျိုးလုပ်လာတယ်လားဟာတလည်းဒီပွဲတန်းကြည့်ရည်ရတယ်ပေါ့နော်အဲ့ဆိုဒီမှာဆိုရင်ဘယ်လိုဖြစ်နေလဲဘာဖြစ်လဲပေါ့နော်အဲ့လိုမျိုးဘယ်လိုအဲ့လိုမျိုးနောက်က influencer တွေပါအများကြီးသူတာဒီ project တွေလုပ်ရတယ်လေမအရင်မျိုးရှင်းမနေဘူးဒီလား hype တွေလုပ်တဲ့ကိစ္စတွေဈေးတောင်းအောင်လုပ်တဲ့ကိစ္စတွေ pump and dump ကိစ္စတွေဒီထဲဝင်တော်တော်လေးသိရမယ်ဒါအဲ့လိုမျိုးဒါလုံးဝ Twitter မှာတော့ Twitter လာလုံးဝကြည့်တာ Twitter ကိုကြည့်ပြီးတော့တည်ရမှာ project တစ်ခုတွေ့ပြီဆိုရင်နောက်နောက် project တစ်ခုတရက်မနေဘူးဒါနောက်နေ့အကောင်ထွက်လာနောက်တရက်မနေနောက်နေ့အဲ့ဒီကောင်နဲ့ကောင်ထွက်လာအဲ့လိုအများကြီးပဲသိတာ fucking နေရတယ်အဲ့လိုအများကြီးရှင်းအဓိကကွာကိုရဲ့ဒီ original ဟာပြဿနာတစ်ခုတက်ပြီဆိုရင် original ပြဿနာတက်နေတဲ့ဟာကို तू ကငါအဲ့ဒါကို face လိုက်ပြီ face လိုက်ပြီဆိုရင်ငါ contract ကပိုကောင်းတယ်အဲငါဆိုတာနေဆိုတဲ့ပိုကောင်းတဲ့ပုံစံမျိုးဖြစ်သွားတယ်တူတူပဲနော်လို့ပုံစံမျိုးရေးအရင်ကြီးရအဲ့မျိုးအများကြီးရှိတယ်ဗျနော်ဒီကလည်းဒါက तू ပြောမယ်ဆိုရင်ဒါ customer အနေနဲ့ဆိုနေတာလုံးဝအကောင်းဆုံးစားပွဲရအောင်လုပ်နေတယ်ဒါပေမဲ့ early investor အနေနဲ့ဆိုနေအထိနိုင်အများကြီးရှိတယ်ကိုပတ်ဆိုင် zero ဖြစ်သွားတဲ့ဟာအများကြီးရှိတာတင်လို့ဒီဟာတွေကလည်းဒီလိုမျိုးရှိတယ်ဆိုတော့ကျောင်းကိုသိထားတက်နေပေါ့နော် okay okayကတိမဲ့ Okay အဲ့ဒါအရင်များရင်နောက်တစ်ခုတော့ပဲသွားမယ်နော်ဆိုမနေ့ဖန်တစ်ခုပဲရှိရဆိုနောက်ခုသွားလို့ရတယ်ပြန်လာတော့မရှိဘူးညခါဒီ problem run ban လို့တည် limited access limited ခုနကဒီဟာလေးကိုပေါ်ဟာအချင်းတို့ပြန်ပြောရမယ်ဆိုကွာသူအဓိကကဒီက open ဖြစ်တာဖြစ်တဲ့အတွက်ဒီလိုမျိုး competition ကိုပို့ပြီးတော့များများစားလောက်ထားပြီးတော့ကွာ consumer point of view နဲ့ကြည့်မယ်ဆိုတော့ the best service ကိုလုံးဝ optimal price နဲ့ရတယ်ပေါ့နော်ဈေးစုစရာနဲ့ကိုကောင်းတဲ့ service ရတယ်ပုံစံမျိုးပေါ့ဒီဟာကလည်းအဲ့လိုမျိုးကလည်းဒါကောင်းတဲ့ဘက်ပေါ့မကောင်းတဲ့ဘက်ကလည်းအဲ့လိုမျိုးဒါလည်းအများကြီးကိုယ်အနေနဲ့ကလုံးနေရန်အများကြီးတို့ live fire ညာကိုယ်မှလည်းတော်တော်လေး exhaust တက်တဲ့ဟာမျိုးကြီးပေါ့နော်တကယ်အဲ့လိုမျိုး provider point of view ကကြည့်မှဆိုရင်တော့ consumer point of view နဲ့ဆိုရင်လည်းဒါကောင်းတဲ့ဘက်ဝယ်ကွာသွားမယ်ဆိုတဲ့ပေါ့လေပေါ့နော်ဒါမျိုးရရှိရဆိုကြအောင်ဒါကတော့သူက pro and con နေပေါ့နော်ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်အခုကကြတာဒီ format traditional finance မှာဖြစ်နေတဲ့ဒီ limited access ကိစ္စပေါ့နော်ဒီတော်များ bank account မရှိတဲ့ကိစ္စတွေ bank account လမ်းလို့ဖုန်းလို့မရတဲ့ကိစ္စတွေကိုယ်မှ KYC လုပ်ရတဲ့ကိစ္စတွေဟိုကိစ္စတွေဒီကိစ္စတွေ appointment ရတဲ့ခက်တဲ့ကိစ္စတွေအများကြီးပါပဲဒီဟာ limited access ကကွာကြည့်အောင်ပြောမယ်ဆိုတော့ပုံမှန်ဆိုရင်က DeFi အဲ့လိုမျိုးမဟုတ်ဘူးနော် तू က and bank အကောင်လုံးကွာ तू က secret chain ပေးတဲ့ပုံစံမျိုးပေါ့နော် तू ကဒီမှာ generate နဲ့ပြောမယ်ဆိုရင်ဒီ United States မှာတာပေါ့နော် तू 18 million လောက်တာအဲ့လိုမျိုးရှိသေးတယ်ပေါ့နော် financial access မရှိတဲ့လူတွေပြောချင်တာအဲ့က and bank လို့တဲ့ population တွေရှိရတယ်ဒီပြတော့ခေါ့ကွာဒီ small business တွေအနေနဲ့ကြည့်မယ်ဆိုရင် traditional banking တွေက small business တွေကိုတော်တော်များ favorite ပဲမပေးဘူးပေါ့နော်သူ percent ချီးကျင်နေအောင်မှာကွာcommunity ကြီးနဲ့ community သေးပေါ့နော် community သေးကိုတော့တော်တော်များချီးကျင်ကြအောင်ဒါမှမဟုတ်ဈေးအများကြီးသူက risk များတယ်ဆိုပြီးတော့ကွာအဲ့လိုမျိုး fee rate ကိုအရင်မြင့်နိုင်ပါလေလောကောင်းလောက်နိုင်နေပေါ့နော်အဲ့လိုပုံစံမျိုးကြီးပြောသွားတယ်အဓိကကတော့ဒီဟာကြတော့တိတ်ပြမကောင်းဘူးเนาะဒီ small business တွေအထိနာတဲ့ကိစ္စကိုသူပြောသွားတယ်ပေါ့နော်အဓိက DeFi ပြောနေတာ financial democracy ပေါ့နော်လူတိုင်းလူအတွက် equal chance ရှိတယ်ဘာဖြစ်တယ်냐ဖြစ်တယ်ပေါ့နော်ဒါကတော့အဲ့ဒါတော့ဒါပဲ financial democracy ပေါ့နော်အဲ့လိုမျိုး small player တွေအတွက်ကွာသူကနေရာပေးတဲ့ပုံစံမျိုးပေါ့နော် big player တွေနဲ့ small player တွေ equal starting point က same ပေါ့သိရမလား a big player ဟုတ်လဲထွက်သွားတယ်ဟုတ်တယ်ပြန်တက်လာတယ်သူတို့ဆိုတဲ့အဲ့ပျောက်သွားရတယ်လားပျောက်ရဲ့ဘယ်လိုဖြစ်သွားလဲကိုပြောရင်းနဲ့ပျောက်သွားတယ်ဘယ်နဲ့ရောဒီဟာပြောနေကြလိုက်တာတားတယ်အဲ့ကြားရတယ်ဆိုဂျာ financial democracy ရောက်နေပြီဟုတ်ပြီ financial democracy မှာတော့ပြောရအောင်ပြောရင်းကြောင်းပြောလို့ရအောင်အဲ့ financial democracy ကြောင်းရတယ်ဆိုတမ်းဖြတ်တယ် democracy ကြောင်းလား
Oh my god, ကိုလည်းတခုရောက်ဖြစ်သွားလိုက်တယ်။အဓိကတော့ equal chance ရတဲ့ကိစ္စပေါ့နော်။ကိုကကိုကိုကိုရဲ့ back side ပေါ့နော်။ကိုမှပတ်စံအရန်ချမ်းသာတယ်၊အရန်နေတယ်၊အကုန်လုံးက down to ခွင့်ရရတဲ့ပုံစံမျိုးပေါ့နော်။ကိုကပတ်စံအများကြီးရှိလို့ကိုကအမျိုး different အဲ့လိုမျိုးဖြစ်နေမျိုးမရှိဘူးဆိုတဲ့အကြောင်းသူပြောတယ်ပေါ့။အဓိက equal chance ပေးတဲ့ကိစ္စပေါ့။အဲ့လိုမျိုးသူကလည်းပြောသွား။ democracy ပေါ့နော်။အဲဒီမှာဆိုရင်ဒီပုံမှန်ဆိုရင်ကွာဒီ consumer တော်တော်များများရဲ့အဲ့လိုမျိုးဒီ bank account ဖွင့်တဲ့ကိစ္စတွေဒီပတ်စံချေးရဲ့ကိစ္စတွေပေါ့နော် credit card ကိစ္စတွေအဲ့လက်ဆိုဒီမလေးရှားမှာဆိုပိုတော့တော်တော်များများကတ်လာတာပါလေမလေးရှားမှာလေဒီအဲ့လက်ဆို foreigner တွေတော့ credit card မထုတ်ပေးဘူး debit card ပဲထုတ်ပေးရယ်ဆိုတော့ credit card ကတို့ကဒါတို့ bank နဲ့ option ချီသုံးပါလေဟုတ်တယ်ဟုတ် debit card ကoption ကိုတို့တော့တိမ်လို့ကွာသုံးရတာဆိုတော့ foreigner တွေအဲ့လိုမျိုး expatriate ပဲတော်တော်မပေးဘူးဒါမျိုးကဒါအဲ့ဒါလည်းကွာဒါအနည်းဆုံးဆိုတာ financial service ကဒါ equal chance မရအောင်ပေါ့နော်သူတို့နိုင်ငံသားတွေနဲ့အဲ့လိုမျိုးကိုကတခြားနိုင်ငံသားတွေ equal chance မပေးတဲ့ကိစ္စတွေပေါ့နော်အဲ့လိုမျိုးဆိုတော့ဒါတော်တော်များများဒါဒဏ်တုခွင့်ရမရတဲ့ကိစ္စကိုပြောလို့ရတယ်ဟုတ်တယ်ဟုတ်နောက်တစ်ခုကပို့ဆိုရတဲ့မျိုး immigrant တွေပါတယ်ပေါ့နော် refugee တွေပါဆိုတော့သူတို့ကလည်းဘဏ်ကောက်ခွင့်တော့မရအောင်ဒီဟာမျိုးဆိုတော့တော်တော်များများဒါပြောချင်တာက financial လုံးဝ inequality ဖြစ်နေတဲ့ပုံစံမျိုးပေါ့နော်ဘယ်သူမှ equal right ရှိမနေဘူးနောက်တစ်ခုကကိုကဒါသိရမှာကွာ small business ပဲဆိုရင်ကွာသူတို့ charge တဲ့ price တွေကအရင် fee price တွေကအရင်ဖြစ်တယ်ကွာ competitive state ဖြစ်မနေဘူးပုံစံမျိုးပြောချင်တာကွာအဲ့ဒီကွာ very big အဲ့လို company အကြီးဆိုရင်တမျိုးပေါ့နော် company အကြီးဆိုရင်သူက fee ကိုနေရာနဲ့ပဲ charge သူက risk နဲ့လေဟုတ်တယ်ဟုတ် company တွေက risk ပုံများပြီးတော့ risk အပေါ်မူတည်ပြီးတော့သူတို့ရ fee ကိုမြင့်နေ fee နေတယ်အဲ့လိုမျိုးအများကြီးရှိတာမျိုးသူကပြောချင်တယ်ကွာသူကအဲ့ဒါ traditional ဘက်ငိတ်ဆောက်သူကပြောရဒီ DeFi မှာဆိုရင်ကွာတော့တမျိုးမဟုတ်ဘူးဒီသူကဒီမှာ regala or သူတို့ channel ကြွေးဝမှုတွေသူပမာနေတယ်ပမာထိုင်နေသူကသူ US မှာပဲနေနေသူကသူဒီ election မှာနိုင်ငံနေအကုန်လုံးလို့ပေါ့နော်သူ equal chance ပေးတယ်နေမှာလို့ either 1000 ပဲ 1000 ပဲရှိနေဖြစ်စေနေမှာ1 either ဖြစ်ပေါ့နော်အကုန်လုံးကနေဒီမှာနေအကုန်လုံး same operation နဲ့အကုန်လုံးလုပ်လို့ရရပေါ့နော်အခုတခြားမကြည့်နဲ့ကွာ uniswap မှာကိုကသွားပြီးတော့ကို token ခုဝယ်ချင်တာပြင်တာခုနကခုကို swap လုပ်ချင်လို့ဖြစ်ဖြစ်ပေါ့နော်နေ swap လုပ်ဖို့အတွက်နေမှာ1 either ရှိရမယ်ကွာအဲ့လိုမျိုးသူကမရှိဘူးကွာ1 either ရှိမှလုပ်ရမယ်ကွာမရှိခုမှသူကို search နဲ့ amount ရှင်ရရပေါ့နော် equal chance ဘိုင်းမှာရှိရစကိစ္စကိုပြောသွားတယ်ပေါ့နော်ဒါ financial democracy เนาะ financial democracy အဲ့လိုပြောရတယ်ဗျာဒီ yield farming ကိစ္စ okay yield farming ကိစ္စကပြောမယ်ဆိုရင်ကွာဒါပုံမှန်ဆိုရင်လည်းအကြမ်းကြီးနေနဲ့မှတ်မယ်ဆိုရင် yield farming ကိုလေ general နေနဲ့နားလည်မယ်ဆိုတော့ဆိုဒီ ban မှာသွားပြီးပတ်စံသွားတင်ရတယ်အတူတူပဲ simple ဖြစ်ဆုံးပဲเนาะပြောချင်တာ yield farming လောက်တာတော့ပို့ပြီးတော့ဒါ collaborative effort လို့ပြောလို့ရတယ်ဒါပေမဲ့လည်း general နေနဲ့ပြောမယ်ဆိုကွာ ban မှာပတ်စံသွားတင်ရင်အဲ့ကို interest ပေးရပုံစံမျိုးပေါ့နော်ဒီမှာဆိုရင်ကိုက yield farming လုပ်ရင်ကိုရဲ့ဒီကိုရဲ့ token ကို lock ထုတ်တာရတယ်ဟုတ်တယ်ဟုတ်အဲ့ခါကျရင်လည်းကိုအဲ့လိုမျိုး reward ပေးရပုံစံမျိုးပေါ့နော်ဒီမှာ stake in the capital or ဒီမှာ liquidity pool provider တာပဲဖြစ်ဒီမှာဆိုရင် utilizing protocol ဆိုတော့တော်များဆိုတာ uniswap မှာဆိုရင် liquidity provider လုပ်တဲ့ကိစ္စတွေဒီတချို့ဟာဆိုရင်ကိုကတချို့ platform တွေမှာဆိုကို stake in လုပ်တယ်ပေါ့နော် capital ကို okay သူ့ရဲ့ token ဆက်ခုကိုဝယ်ပြီးတော့ကိုက okay ငါနည်းနည်းအပြစ်မှရအောင်မယ်ဆိုပြီး promise ပေးပုံစံမျိုးပေါ့နော်အဲ့ပြီးတော့ကို reward ရတယ်အဲ့လိုပုံစံမျိုးတွေပြောချင်တဲ့ပုံစံမျိုးပေါ့ general နဲ့ပြောမှဆို तू က interest rate ရပေါ့နော်မျိုးအတူရတဲ့ကိစ္စပေါ့ဒါမျိုးပြောချင်တာအဓိက inflation rate ကိုကဘာလို့ကျင်လို့မလဲပုံမှန်ဆိုရင်လဲဆိုဒီ bank မှာသွားပြီးပတ်စံသွားသိနေဆိုတာလဲ bank ကပေးရဲ့ interest rate ကဒီတကယ် inflation autonomous ပေါ့နော်ဒီတကယ်ငွေ inflation ညီမလို့ပါပါလား inflation ကကုန်ပစ္စည်းကုန်ငွေဖောင်းပွားတာငွေဖောင်းပွားတော့ပေါ့နော်အဲ့ဒါတည်းပို့ပြီးတော့နည်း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 များမယ်ဗျာအဲ့လိုမျိုးရှိရမြန်မာနိုင်ငံမှာရောတော့9% 8% ရှိရဆိုရင် interest rate ကအလောက်ပေးတယ်ပေါ့နော်အခုနောက်ပိုင်းဆိုအလောက်တော့မပေးတော့အဲ့လိုမျိုးအများကြီးရှိရဖြစ်တဲ့အတွက်အဲ့လိုမျိုးသူကဒီမှဆိုရင်အဓိကအဲ့ဒါလည်းပါတယ်ပေါ့နော်နောက်ကပို့ပြီးတော့ traditional banking နေတဲ့ဆိုင်ဒီဟာပို့ပြီးတော့ e-farming ရဲ့ဒီ APY ပေါ့နော်ဒီက redundant ကပို့ပြီးတော့မြည့်ရတဲ့အကြောင်းလေးပေါ့နော်ငါမျိုးပြောတယ်ပို့မှာသူတို့ reward တွေတော်တော်များများဘာနဲ့ပေးလဲဆိုတော့တော်တော်များများဆိုင် underlying asset ဆိုတော့အကြမ်းမြင့်ပြောရမယ်ဆိုရင် LS ကပို့ကတော့နဲ့အဲ့လိုမျိုး stake လုပ်ရဲဆိုရင် LS ကိုသူပြန်ပေး dot ပို့ကတော့ပြန်ပေးတဲ့ပုံစံမျိုးပေါ့နော်သူရဲ့ဒီ reward ကဒီ LS မြန်မာနိုင်ငံက Binance service တော်တော်များတုံးတာဖြစ်တဲ့အတွက်ဒီလိုကိုကဒါ Binance မှာ BNB ပေါ့နော် Binance coin Binance ဒီ token ကိုကိုကသွားပြီးတော့stake သွားလို့ရဆိုရင်ကို daily reward အဲ့လိုမျိုး monthly အကုန်လုံးပေးတာကတော့ BNB နဲ့ပေးတဲ့ပုံစံမျိုးပေါ့နော်ကိုက BNB သွားလို့ရင်ကို BNB ပြန်ပေးရယ်ကိုကအဲ့လိုမျိုးမဟုတ်ကိုက USDT နဲ့ data ပေါ့နော် data USDT နဲ့သွားလို့တယ်ဆိုရင်ကို data USDT ပေးရယ်အဲ့ဒါမျိုးသူပြောချင်တာကဒီမှာ same analyze access ကိုအဲ့လိုပေးတဲ့ပုံစံမျိုးပေါ့အဲ့ဒါနောက်ခါကတော့ဒီမှာအားလုံးအဲ့လိုကိုကကို့မှာပတ်စံရှိကိုကကို့မှာဒေါ်လာရှိတယ်သွားလို့လို့ရတယ်ဒေါ်လာရှိလို့ရကို့မှာ limit ဆိုတာမရှိဘူးကွာ anyone can participate ပေါ့နော် random participate လုပ်လို့ရတဲ့ပုံစံမျိုးသူကပြောချင်တာပေါ့နော်အဲ့လိုမျိုးကို့မှာ any size ကနည်းနည်းလေးပဲရှိလို့နည်းနည်းတသေးလေးပဲရှိလို့ဆိုလို့လို့ရတယ်မရှိဘူးနော်ကိုကကို့မှာများရှင်း viewer များရမယ်ကို့မှာလက်ရှင်းကို့ရဲ့ professional site ပေါ့နော်အဲ့လိုမျိုးကြရမယ်ဆိုတဲ့အကြောင်းပြောချင်တာဒီမှာဆက်တာအဓိကတော့ critical highlight ပြောချင်သွားတာကွာ limit ဒီ asset ကလမ်းလို့လုံးဝ equal chance ပေးထားတယ်ပြန်မှာအားလုံး accessibility ရှိတယ်ဒီလားအဲ့လိုပုံစံမျိုးပေါ့နော် traditional banking မှာဆိုတချို့ချို့လိုမျိုးတကယ်တကယ် big အရင်ကောင်းတဲ့ investment opportunity ဆိုရင် currency ကို chance မရှိဘဲနေတကယ်ပေါ့နော်
တကယ် institutional investor တွေစီပဲခြံရောက်သွားတာတော့တကယ်အရန်ချမ်းသာတဲ့ wealthy family တွေစီရောက်သွားတာတော့ပေါ့နော်အဲ့လိုဆိုတာဘာဖြစ်လာလဲဆိုတော့တချို့ပြည်နဲ့ wealth gap ကတချို့ပြည်နဲ့မြင့်မြင့်လာတယ်ဟုတ်တယ်ဟုတ်ချမ်းသာလူတွေပုံပြီးချမ်းသာလာပြီးဆင်းရဲလူတွေအားလည်းတရားလူတွေရဲ့စာနဲ့မတက်တော့သူတို့ဒီမှာ accessible လည်းမရှိဘူး opportunity လည်းမရှိဘူးချမ်းသာလူတွေနဲ့ဆိုရင် opportunity အများအများကြီးရှိကိစ္စဘူးဒါမျိုးတွေကျွန်တော်လည်း highlight လုပ်သွားတယ်အဲ့တော့ message ဖြစ်တယ်လို့ထင်တာဒီမှာချမ်းသာလူတွေများလားဆင်းရဲလူတွေများလားအဲကိုရီးယားဆင်းရဲတယ်ပေါ့ပြောချင်တာแต่ก็ตะทีก็ไม่รู้มาตะทีรู้ไม่เปล่าเลย Makes sense makes sense staking หลุดเลยสรุปว่าไปเปล่าสินะอ่ะဟုတ်တယ်ဒီ5 minutes staking อ่ะคัสเซนเลยทีล่ะตัวอะไรก้าวเส้นเลยคลายไปหมด5 minutes ဟုတ်တယ်ဟုတ်တယ်ဟုတ်တယ်อีกอ่ะยี5 minutes หลุดเลยสรุปว่า staking หลุดแล้วเนี่ยเซนတော့เซนเนี่ยบากว่าเลยสรุปแล้วดีๆတော့ต้องไม่จี้อ่ะแต่แม้ดีปกติ general เนี่ยပြောมั้ยဆိုရင်กูอ่ะကိုကို lock လုပ်ပြီးတော့ period တစ်ခုတင်ပွား lock လုပ်ပြီးတော့ကွာအဲ့လိုမျိုးလုပ်တဲ့ပုံစံမျိုးပေါ့နော်တမ်းမြင့်နေပြောမှဆိုအလောက်ပါပဲအရန် detail ဆိုင်နဲ့ခဏခဏလာအဓိကကဒါကို farming လုပ်တယ်ဆိုတော့ကွာ site ပြိုးနေတဲ့ပုံစံ farm လုပ်တယ်ဆိုတာတည်ရမှာပုံ farm လုပ်တယ်ဆိုတာညီမလို့ဘယ်လိုခေါ်ပါလဲမွေးမြူရေးတာဟုတ်ပါဘူးဟုတ်တယ်လဲဆို site ပြိုးပါပဲလေအဲ site ပြိုးမွေးမြူ site ပြိုးမွေးမြူဒီ file မှာကြောက်လေဟွာရရှိရဗျာအဲ့လိုမျိုး stake လုပ်လို့ရှိရင် तू က farming လုပ်တယ်ဆိုတော့ကြာနောက်တဲ့ coin တစ်ခုကိုဘယ်လိုနောက်တဲ့ coin တစ်ခုဒါမှမဟုတ်ရှင်လဲကို stake လုပ်တဲ့ coin ကို तू ပြန်ပေးတာဗျာဟိုဘယ်လိုပြောမလဲ staking ကြတော့စင်ငယ်တက်ပို့လို့ပြောလို့ရတယ်ဘာလို့ဆို staking ဆိုလို့ရှိရင်ကြာတော့အတိုးဘလောက်ဆိုပြီးတော့ပေးရပါတော့ဒါပေမဲ့ farming ဆိုရင်ကြာတော့ तू ကအဲ့ဘယ်လိုမလဲ staking အတိုးလို့ပဲအဲ့လိုပေးခြင်းပေးမယ်ဒါမှမဟုတ်ရှင်လဲဒီဟာကို stake လုပ်တဲ့အတွက်ကြာနောက်တဲ့ coin တစ်ခုထပ်ပေးနေပေးမယ်ဟိုဥပမာထားပါတော့အာကျွန်တော်ကဗျာ token တစ်ခုလုပ်တယ်ပေါ့နော်အဲကျွန်တော် Solana အပေါ်မှာလုပ်တယ်ပဲထားပါတော့ဆိုတော့ကျွန်တော်စီမှာ Solana လာလို့လို့ရှိရင်ကျွန်တော်ထုတ်တဲ့ token ကိုကျွန်တော်ပေးမယ်။အဲအဲ့အဲ့မဆိုတော့ farming ဖြစ်သွားပြီ။နောက်တဲ့ token တစ်ခုထည့်ရတာပေါ့။အဲ့လိုလေ။အဲအဲ့အဲ့လိုမျိုးတော့ क्वे ဟော။ဟုတ်ပါဘူးဆိုတော့ ਨੇ ပေါ့နော်။အကြမ်းမြင့်ပြောမယ်ဆိုတော့နောက်တစ်ခုမှာလေ governance မှာဆိုရင်လေ governance token သူထုတ်ထုတ်မယ်ဒါမှမဟုတ်လေလုံးဝခုန underlying token issue token လုံးလည်းလုံးဝပုံစံမျိုးပေါ့နော်။အဲ့ဒါမျိုးအဲ့လိုရသွားတစ်ခုနောက်ခုမတူတော့ထင်တာပဲ။အကြမ်းမြင့်ပြောမယ်ဆိုတော့ကို့ကငါက E1 ETH သွားပြီးတော့အိမ်မှာသွားပြီးရေး farming လုပ်ထားရဲဆိုတော့ငါအဲ့ဒါလည်းညီမလေးကို့မှာအဲ့ဒါပုံမှန်ဆိုကွာ stock ဝယ်လိုက်တယ်မှာ stock ကဘလောက်ဘလောက်ကိုရကိုကိုပိုင်မှာလို့အဲ့လိုမျိုးစားရပြန်ထုတ်ပေးပုံမှန်မျိုးကွာအဲ့လိုမျိုးလည်းရှိရသေးလားအမျိုးမျိုးပေါ့နော်အဲ့လိုပုံစံမျိုးပါပဲဟို farming ကကြောက်လို့အဲ့ပေါ့နှမျိုးဖြစ်နိုင်တယ်ပေါ့နော်တမျိုးကကြောက်လို့ကိုသွားပြီးတော့ stake လုပ်တဲ့ token ပဲပြန်ပေးပေးမယ်ဒါမှမဟုတ်ရှင်လေတခြားသော token တွေကိုပြန်ပေးနေပြေပေါ့နော်ဒါပေမဲ့ staking လို့ပြောလို့ရှိရင်တော့တခြား token မရဘူးကိုပေးတဲ့ token ပဲပြန်ရမယ်အဲ့အဲ့လိုမျိုးပေါ့ okay ဒီဟာတော့အဲ့ဒါကိုပဲနည်းနည်းပြောတယ်ပေါ့။ငါကအေးအေး farming concept ကအရန်ခက်နေခဏအရန်ကောင်းမရှုံးနေပါအခုချိန်မှာပေါ့။အခုချိန်မှာအော်ဒီ dance ကိုအုံတော့လေရောက်လာအဲ့လောက်ပဲမှတ်ထားလိုက်။အကြမ်းချင်းပြောမယ်ဆိုအဲ့လိုမျိုးသူက equation ရှိတယ်လူတွေတော်များတို့ investment အတွက်ပေါ့နော်။တို့ဒီမှာရှိတဲ့ income ကိုတို့ကတခြား opportunity အများကြီးကိုသွားပြီးတော့ကသွားလုပ်လို့ရတယ်ပေါ့နော်။သွားပြီးတော့ saving အတွက်လုပ်လို့ရတဲ့နေရာအများကြီးရှိတဲ့အကြောင်းကိုသူကပြောချင်တယ်ပေါ့နော်။အဲ့လိုမျိုးဒါပေမဲ့ဒီဟာကြီးလုပ်ဖို့ဆိုရလဲကိုကိုယ်တိုင်းလည်း knowledge ပဲဖြစ်အောင်မယ်ဟုတ်တယ်ဟုတ်ကိုကိုယ်တိုင်း knowledge မရှိလည်းနဲ့ဘယ်ဟာမှလုပ်လို့မရအောင် investment ဆိုတာဟုတ်တယ်ဟုတ်ကိုဘက်ကလည်းလိုမျိုးတိတိတိုက်တယ်ရှိအကုန်လုံးလိုက်ပြီးနေလာရမယ်ပေါ့နော်ဒီလိုမျိုး benefit တွေလည်းရှိတယ်သူကလည်းတခါရရင်သူကလည်း cost တွေလည်းရှိမှာလို့ခုန benefit လည်းရှိတယ်လို့ပေါ့နော်မကောင်းတဲ့ဟာတွေလည်းအများကြီးရှိမှာလို့ဆိုတော့တခါကျရင်ဒီဟာကလည်းဒီကို farm လုပ်တဲ့ဟာအဲ့ farm လုပ်တဲ့ site ကဘာပိုင်းလုပ်ရအောင်အများကြီးရှိတယ်ပေါ့သူဘက်က transfer fee တွေပြီးတော့ဒီဟာကြီးအလုံး online မှာလုပ်ညာတော်များဟုတ်တယ်ဟုတ်သူကလည်းသူစီမှာသူက brick and mortar store တွေဘာမှမရှိဘူးကသူက building လည်းမရှိဘူးသူမှာဥစ္စာလည်းမရှိဘူးကပြောချင်တာအဲ့လိုဆိုဟုတ်တယ်ဟုတ်အဲ့လိုဆိုတော့ကိုဘက်ကလည်းလောင်းဝလည်းမျိုး research ရအများကြီးလုပ်ရတယ်ပေါ့နော်ကွာ blind ဘယ်သူမှသွားရုံနဲ့မရဟုတ်တယ်ဟုတ်ဒီတော့တကယ်ခုကွာဒီဟာစိတ်ဝင်စားတယ်သူ farming လုပ်ချင်တယ်ပဲထားပါလို့ဒါသူရဲ့ potential ကဘာရှိတယ်သူရဲ့ use case ကဘာရှိတယ်သူဘာရဘယ်လိုလုပ်ဖို့သူလုပ်ထားရလဲအဲ့အမျိုးအကုန်လုံးကိုဘက်ကလည်းပေါ့နော်အနည်းဆုံးunderstandable ဖြစ်အောင်တည်ရမလားဒီ project ကိုငါယုံကြည်တာ तू ကဘာလို့လုပ်နေလို့ငါဒီ project ကိုယုံကြည်ရတာလဲငါရဲ့ family ကဒီ project ကဘယ်လောက်ထိတက်လာနိုင်အများကြီးကိုပေါ့နော် investment thesis လုပ်ရတဲ့ပုံစံမျိုးအများကြီးရှိရပေါ့နော်ခါကျရင်ချွတ်ချွ project ကလည်းအရင်တော့တို့ direction ဒီလိုမျိုးသွားမယ်လို့တို့လုပ်ထားရဆိုပေမဲ့လည်း direction ပြောင်းသွားရင်တော့အဲ့လိုဆိုရင်ကိုယ့်ရဲ့ဒီ investment thesis ကိုကိုယ်ပြန်ပြောင်းမလဲအဲ့လိုမျိုးအများကြီးရတာတွေကသူများလေးသူများလိုက်လို့လိုက်လို့ရတာမဟုတ်ဘူးပေါ့နော်ကိုယ့်ဘက်ကလည်းဒါကိုယ့်ကိုအချိန်ပေးရတယ်ကိုယ့်ဘက်ကလည်းအများကြီးလိုက်လို့ရတာရှိတယ်ပေါ့နော်ပတ်စံဆိုအလကဘေးကလည်း get rich quick လောက်လို့ခေါ်တယ်အဲ့ဒါမျိုးကတော့ကန့်ကောင်းတော့ရှိကောင်းရှိနိုင်ပေါ့နော်ဒါပေမဲ့အများစုကအဲ့လိုမျိုးမဟုတ်ဘူးเนาะအများစုအဲ့လိုမျိုးတော့နေပတ်စံရှုံးသွားတယ်ပုံများတယ်ပေါ့နော်ကိုယ့်ဘက်ကလည်းပြန်လာလို့ရှိရင်ဒါသေချာလေးပေါ့နော်ကိုယ့်ကို research လုပ်ကိုယ့်ဘက်ကလည်းတင်းတိထိုက်ထိုက်အများကြီးလုပ်တော့မှ okay ဒီကတော့ potential ရှိရယ်ငါရှုံးနေပြဿနာမရှိဘူးဒီကတော့ငါ risk ယူပြီးတော့ငါလုပ်ချင်တယ်ဆိုရတယ်ကိုယ့်ကို decision ချနိုင်အောင်လုပ်ဖို့လုပ်ရယ်ပေါ့ဒါမျိုးတွေရတယ်အရေးကြီးပါတယ်ကွာနေဝယ်တာနေမဟုတ်ဘူးပေါ့နော်ဒါပေမဲ့ farming platform တွေကိုလည်းကိုယ့်ဘက်ကလည်းအဲ့ဒါမျိုးတစ်ချက်သူဟာ reputable ဖြစ်ရလားလူတွေဖြစ်နေလဲသူရဲ့နောက်ကဘာပြဿနာတွေတိုက်ခဲ့ဘူးလဲသူမှလည်းမျိုးဟာအခုဆိုလဲဟာခံရတယ်ခံရဒီ central agent တွေဆိုခံရဟာခံရတယ်ဒီ farming platform တွေဆိုခံရတယ်မျိုးတို့ကြောင့်ဖြစ်တော့ဘယ်
ပဲသူတို့ကွာတချို့ဆိုရင်သူတို့ရေဖမ်းမင်းလုပ်လေဒါပေမဲ့သူတို့ရဲ့တော်တော်များဟာသူတို့ဘာမှသွားလုပ်လေအဲ့လိုမျိုးပေါ့နော်ဘာမှဆိုရင်ကွာကိုပတ်စံပေးတဲ့ပတ်စံတော့သူတို့နောက်တစ်ယောက်ပတ်စံသွားချီတယ်အဲ့လိုမျိုးလုပ်တာမလားဒီမှာဆိုတော့သူတို့အဲ့လို process နဲ့စင်တူရောမှလုပ်ကောင်းလဲလုပ်နိုင်တယ်အဲ့လိုဆိုတော့ကိုအနေနဲ့သူတို့တကယ်ဘယ်လိုလုပ်မလဲဆိုတာအကုန်လုံးပေါ့နော် background set background check okay ဒါကောပတ်စံတစ်ချက်တစ်ချက်ဆိုပတ်စံမရှိဘူးပါဟုတ်တယ်ဟုတ်ကိုက minion နဲ့ချီပြီးတင်းချီပြီးတန်းချီကိုယ့်ရဲ့ save ရကွာသွားလုပ်မယ်ဆိုတော့ကိုပကတာလုပ်သိလုပ်ထားတဲ့ research ရအများကြီးလုပ်ဖို့လုပ်လို့ဆိုတဲ့အကြောင်းပြောတယ်ပေါ့နော်အဲ့မှာ manage သူမှာ opportunity အများကြီးရှိရယ် opportunity အများကြီးရှိတဲ့အတိုင်းပဲသူမှာ trap တွေလည်းအများကြီးရှိရုံနော်ကိုယ်ကြောက်လဲကြောက်အောင်လုပ်နေရတဲ့အရာတွေလည်းအများကြီးရှိဆိုတဲ့အကြောင်းလေးပေါ့နော်အားလေးမှတ်ထားပါလို့ဒီမှာဆိုတဲ့ဒီဟာကတော့ initial defi offering initial public offering initial defi offering ပေါ့နော်ဒီဟာလည်းတစ်ခေါက်ပြောပြတော့မသိလဲဆိုတော့အဲ့ဒါတစ်ချက်တော့ကြည့်လိုက်ဒီမှာ initial defi offering ကိစ္စပေါ့နော်ဒါကတော့ထွေထူးတော့မဟုတ်ဘူးသူက cross funding လုပ်တဲ့ကိစ္စပဲမှတော့ထွေထူးမယ်ခုန social swap တို့ပါလို့ဆိုလည်းအဲ့လိုမျိုးဒီလိုမျိုး initial defi offering နေနဲ့ token ထုတ်ပြီးတော့ဒီမှာ uni swap ပုံစံနဲ့သူလုပ်တဲ့ပုံစံမျိုးသူကပြောသွားတယ်ပေါ့နော်ဒါလည်းသူ detail ပြန်ပြောမယ့်ပုံစံမျိုးပေါ့ initial IPO ကြောင့်လည်းဆိုမှမိသားမသိဘူး IPO ကပုံမှန်ဆိုရင်ကဒီ private company ကသူက public ထွက်ခြင်းသူအဓိကထွက်ခြင်းရဲ့ရည်ရွယ်ချက်ကသူ့မှာသူက investor တွေမများလို့တင်တော့ကွာဟုတ်တယ်ဟုတ်ကိုက private company ဖြစ်ရင် private investor တွေပဲကိုယ့် company မှာ investor လုပ်လို့ရတယ်အဲ့လိုမဟုတ်ကိုက company ကိုကို stock trade share တွေအကုန်ရောင်း general public ကိုရောင်းနိုင်အောင်လို့ဆိုရင် general public ပတ်စံချီးကျင်နေပဲထားပါအကျဉ်းပြောမှာဆိုဟုတ်တယ်ဟုတ်သူတွေက stock တွေဝယ်မယ်သူရဲ့ piece of ownership ကိုရမယ်ရတဲ့ခါကျရင်သူကသူတို့ investment တော့တက်ထည့်ဘူးနော်။ဟိုအဲ့ဒါမျိုးလုပ်ဖို့ဆိုရင်သူကဒီမျိုး exchange တစ်ခုကတခုတော့ဝယ်ရမယ်လေ။ဟိုသူတို့ဘယ် exchange မှာသူ list လုပ်မှာလဲ။ဒီမှာဆိုရင်ဟို technology နဲ့ပတ်သက်လို့ဆိုရင် next step မှာလုပ်မှာလား။ဒါ US ဘက်ကပေါ့နော်။ဒါမှမဟုတ်လည်းဒီ China လို့လို့ဆိုရင် Hong Kong ဘက်ကလုပ်မှာ။အဲ့ဒါမျိုးလုပ်တဲ့ process ကို IPO လို့ခေါ်တယ်ပေါ့နော်။ဒီမှာဆိုရင်အဲ့တိုင်းပဲသူကဒီအဓိကသူကသူ့ project တော့ financial ပေါ့ပဲ။ဟုတ်တယ်ဟုတ်။သူကတော့ okay ငါဒီ Uniswap နဲ့ပတ်သက်ပြီးတော့ငါ Uniswap coin ကိုငါထုတ်မယ်။ထုတ်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီဟာဘယ်လောက်အကြမ်းင်းဖြစ်တယ်ဆိုတဲ့အကြောင်းဈေးကို market price ကိုလုံးဝ initial ဆက်လိုက်တယ်ပေါ့နော်။ပြီးတော့ထက်ပြီးတော့မှအဲ့ဒီလိုတွေပုံစံမျိုးပေါ့နော်ပြီးတော့မှဖြစ်ဖြစ်နေဒီဟာကိုပြီးတော့မှ exchange လုပ်လို့မယ်ဆက်လုပ်ချင်လို့မယ်အဲ့လိုပုံစံမျိုးပေါ့အဓိကပြောချင်တာသူတို့အနေနဲ့လည်းလေမျိုးသူတို့ကဒါ financial ပုံစံမျိုးပေါ့နော်သူတို့ project အတွက်သူတို့ project အတွက် proposal တွေရေးမယ်ဒီဟာလုပ်ဖို့အတွက် funding ဘယ်လောက်ကိုဘယ်လိုသုံးမယ်ဘယ်လို method တွေနဲ့သုံးမလဲပေါ့နော်အဲ့လိုပုံစံမျိုးဒီဟာတော်တော်များများဒီ initial ဒီ defi offering ကဒါလူထဲမှာ tension ရဲ့ပုံစံမျိုးပေါ့နော်ဒါခါကျ white list ကိစ္စလည်းဒီမှာတိတ်တယ်မပြောတော့ဒါပေမဲ့နောက်ပိုင်းကျရင်ကွာကိုကအဲ့ဒီ IPO တို့ ICO ဒီမှာဆို IPO ကိစ္စကိုမပြောဒီ IPO traditional ပေါ့နော် IDO တို့ဒီပြောရင်ဒီ IDO ပေါ့နော် ICO လို့ရှိတယ်ပေါ့နော်အဲ့ဒါကြီးတော်များတော့ white list လောက်တာလည်းရှိတယ်ပေါ့နော် white list လောက်တာဆိုတော့ကွာ early access ရအောင်လို့ဘယ်လိုလုပ်လဲပါလဲအဲ့ဒါမျိုးတွေလည်းဒီမှာရှိတယ်ရှိတယ်ပေါ့နော်ဒါပေမဲ့ general နဲ့ပြောမှဆိုရင်လည်းလူတော်များ chance တော့ပို့ပြီးတော့ equal ရတာပုံများတဲ့ပုံစံမျိုးလေးပေါ့နော်ကဲပါဒီ IDO တော့ဒါ terms အသက်လေးဆိုတော့အခုမှတွေ့လိုက်တယ်အရင်တော့ကလည်း ICO ကြောင့်ခဏတွေ့ရပေါ့နော်ရှိပါသေးတယ် IEO တွေပါအများကြီးပဲတည်လာသူတို့တွေမှာလေး initial bar offering နဲ့ i နဲ့ o ရတူတယ်ပေါ့အလေရအလေရကြားစကားနဲ့အများကြီး꿰တဲ့ပုံစံတွေပေါ့နော် initial public offering initial coin offering ဒီမှာက initial defi offering offering ဆိုတာကွာကွာ okay ငါစီမှာငါဒါလုပ်ဝင်ငါ project idea ရှိရဒီဟာငါနဲ့တုတ်ကံပေါ့နော် efficiency တုတ်ကံပုံစံမျိုးပြမယ်ပြီးတော့ညကငါ project ညက believe တယ်ယုံကြည်တယ်ဖြစ်လာမယ်ဆိုငါ token နေဝယ်ဒါငါ investment percent invest လို့အဲ့ဒါမျိုးပဲ general နဲ့ပြောရမယ်ဆိုဟုတ်တယ်ဟုတ်ကိုစောင်းနဲ့ qualify လောက်ချင်လာဒီ id okay စောင်းLS ပြောရရှင်းနေပါယူထွေတူတော့မရှိပါဘူးအဲ့လိုပဲလေကိုကအဓိကအဲ့လိုလေ finance လောက်တာပေါ့နော်ကိုကမှ project ရှိရပေါ့ဒီ project အတွက်ကိုဟိုဘယ်လိုမလဲငွေကြေးရလိုပဲလေနော်တက်ဒီရန်ရန်လို့မရအောင်ဆိုတော့ဥမာ programmer ကြီးပေးရမယ်တည်ရမလားတခြား website ကြီး server ကြီးပေးရမယ်ဆိုဒါမျိုးဆိုတော့ finance လိုပဲပေါ့နော်ဒီအထူးသဖြင့် organization ကိုကြီးရှင်တဲ့ခါကျရင်အဲ့လိုကောက်တယ်ပေါ့နော်ဆိုတော့အဲ့လိုသဘောတရားပဲပေါ့နော်ကျွန်တော်လည်းမြင်တာအဲ့လိုဒီ define လောက်တော့မယ်ဆိုရင်ကိုကIDO ခေါ်ပဲပေါ့နော်ဆိုတော့ထားပါ profile တစ်ခုစောင့်မယ်အာငါ့ဟိုပါပေါ့အမ finance ပြီးပါပေါ့နော်အဲ့လိုမျိုးခေါ်တဲ့သဘောပေါ့နော်ဟုတ်အဲ့လိုမျိုးပါပဲလို့ LS ပြောပြည့်စုံနေပါလေဟုတ်ကဲ့ပါတော့ဆိုဒီမှာ example လေးပြောပေါ်ရပါပါလေ IPO နဲ့အတူတူပဲလားအတင်ကဒီ decentralized ဖြစ်လို့ဒီပဲကွာအဲ့လိုအာ तू อ่ะ data तू လုံးမဲ့ကိုဒီ decentralized finance နဲ့ပတ်သက်တဲ့ဟာမျိုးလို့ तू อ่ะတင်ပြတဲ့ဒီ DeFi ပုံစံမျိုးဖြစ်သွားတယ်ပေါ့နော်ပြန်လာဒါ channel အနေနဲ့ तू ဒီမှာ sub banner နဲ့လည်းပြောသွားတယ်ပေါ့နော် तू อ่ะဒီမှာမှတ်မိသလား ERC20 token ERC20 ကဒါ transferable exchange ပဲလေးမှတ်မိတာပဲERC20 ရဲ့နောက်တစ်ခုကပါ ERC ဘယ်လောက်လဲဘယ်သူမှမမြင်လဲ ERC721 ဟာကိုစားမမြင်ဘူးနောက်တစ်ခုရှိတယ် 155 ပါအာ 155 ဩ ERC let's put ညတွေလည်းခဏလေးခဏလေး wallet တစ်ခုမှာတော့ကြည့်ရင်ဟာ let's wallet တစ်ခုတော့ကြည့်လိုက်ပုံမှန်ဆိုရင်က wallet တစ်ခုသွားလိုက် okay let's see let's create a wallet ထည့်သွားလိုက်မယ်နော် wallet တစ်ခုသွားလိုက်မယ်ဆိုရင်ကရှိရလေဒီမှာ ERC20 token ဩဒီဟာသူ့မှာ ERC ဘာမတုံကံမရှိတယ်ပုံမှန်ရှိရ token တွေဆိုကွာ ERC token တွေရှိရ ERC20 ERC1155 ERC721 အမျိုးမျိုးရှိရပေါ့ token type ကတိုက်တဲ့ token ပေါ်မူတည်ပြီးသူက non fungible လား non fungible လားအဲ့ဒါအများကြီးကွာတယ်ပုံစံမျိုးပေါ့နော်ဒီမှာဆိုတော့သူက sample အနေနဲ့ပြောတယ်ပေါ့နော်ဒီမှာဆိုတော့သူက
จะด่าตัวลงว่านักดามีดคู่ไปเลยด่าแต่ละมาทรีดูเขาหมดเลยตัวร้านดามีดคู่ไปเลยเดดีกว่าวันนั้นดีซับเบสงับไปลงไหมส่งงานดีซับเบสด้วยงานดูมินิอาสปลายในงานทงก็ไปเนาะแล้วส่วนอินเชียร์ไพร์เนี่ยงาน USDT เราง่าเลกูรีดีเทียร์อะไรบ้างเลกูรีเดียวอินเชียร์ลงไหมแล้ววิธีมาจำนวนเนี่ยดีกูรีเราเชื่อใจได้ด้วยดีไพรซ์เนี่ยดีฮานะมีอะไรส่วนดาวมินิอาแล้วส่วนตัวเองดาวมินิอาเนี่ยดีฮานะมีอะไรซาเลยไหมวะดีฮาวมินิอากูฮานะซายดีไพรซ์ชอลันดูนั่นจะจำนวนดีวันกว่าเงี้ยเราเชื่อส่วนจังตัวเลยนะแต่แม้ดีค่าจ้างดีโปรเจกต์เราไปวิบเวลเว็บเสร็จนี่ด้วยนี่เชื่อโปรเจกต์ง่ายลงว่า exponentially grow ไปก่อนจะได้แต่แม้ค่าจ้างอ๋อดีค่าได้ไปเจียมยานี่เจียมยานจุดพอเราไปแต่เนี่ยสุดอะไรมีอะไรก็งงเลยนะถ้าเราดี investor เนี่ยสันนิมาแก่อะไรมีปนมีตัวอะไรตัวไหนเนี่ยอะไรมีสุดอะไรมีง่ายเชื่อที่สาวตุ๊กเยาว์ไว้จำนวนนี้อ่ะด่า IPO เลยได้ไหมไป IPO สุดได้ไหมที่เขาเดาตัวซื้อเปล่า IPO valuation เนี่ยเปล่าชีเดียวเสร็จงานเสร็จสุดขั้นว่าจ้างอะไรเนี่ยตัวสัมเปิลเนี่ยอะไรตัวเปล่าวะไม่ถูกต้องเขาถ้าอีกสิ่งหนึ่งที่เราจะจ้างเนี่ยไปเลยสุดตัวที่เราการ transfer เว็บเสร็จเดี๋ยวเนี่ย fungible เสร็จไม่เปลี่ยนจ้ะแล้วสุดอ่ะตัวอันนี้ก็เปลี่ยนจ้ะนะว่าตัวดูมีส่วนกว่าตู้นี่เนี่ยจริงๆดูมีตู้โลจินอาร์พียูซาร์เรียกอะไรตู้คราฟันนี่เราได้ปงนำมีวัตถุจินอาร์เอาเดี๋ยวพี่ว่านั่นกว่าตู้นี่เนี่ย artificially floor price เลยตัวไทยเลยปงนำมีวันนั้นทุกคนอ่ะ USD ตะตั้งมาตะเต็งนะรอเลยเป็นอะไรลงมาไม่ได้ตะเต็งมาละจ้ะคู่เสียทางตั้งเต็งโอเคตะเต็งหัวตัวตู้นี่เนี่ยตู้โลทาร์พี generally floor artificially floor price ก็เราเล่าชี้เองนะแต่แม้เลยดูดีๆมาเนี่ยดาวโปโลจินดีไพรซ์ฟลอร์ไพรซ์ก็ตัดลามั้ยดูดีๆมาดีกว่าตําไม่ชิวรู้ทีดีฟลอร์ไพรซ์ก็ฟลอร์ไพรซ์สรอกว่าฟลอร์ไพรซ์ก็มันมาแล้วก็อย่างอเนกสงเซเนาะจังกินเซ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 เราไม่เสียเนี่ยแล้วเดี๋ยววะอันนี้ก็อะไรดีเรื่องนี้คอนโทรลคอนโทรลได้ชื่อกว่า price fluctuation อันนี้ก็ user เนี่ยเรื่องนี้ดีหาเนี่ยอเนกปอมูดีปอเนาะ price discovery ตัวขึ้นมาในปอนเนี่ยตัวပြောว่าแม้แต่ดีอ่ะเลยตัวจะนะกูบอกก็อ่ะสาดีโปรเจกต์ก็กูอ่ะตัวเองโปรเจกต์ก็ roadmap ดิ initial บลูบาลงเลยญาลงเลยชื่อเลยสมัยแม่เลยไปปะเนาะคาดเลยจ่ายตัวอะไรမျိုးดีตะแกลูกเปียงว่าแต่ปกมาคอมมิชชั่นคือ investor เนี่ยคือเซ็นมาเลยโอเคดิคอมมิชชั่นลูกโยงโลดิ team กูโยงโลพี่ว่าตัวเองดิ roadmap ก็တော့ด่าลงว่าด่าลงว่า profitable ဖြစ်တယ် roadmap ပေါ့เนาะลงว่าတကယ် useful ဖြစ်တယ်ထင်လို့กูอ่ะไม่ตรอเนี่ยหลุดล่ะမျိုးဈေးတက်มาထင်လို့กูหลุดแล้ว channel นี้เนี่ยပြောมาซะแล้วส่วนตะคายจ่ายเนี่ยอะไรမျိုးดิตัวมา risk เลยอายชื่อปုံน่ะမျိုးปะเนาะกูบอกก็อายได้ดิตัวนี้เนี่ยส่วนดิ6 option เลยอายชื่อပြောตัวเปลี่ยนជីอ่ะไม่ใช่ตัวเนี่ยပြောเลยปะดิมาซะตัว user ดิ token เนี่ยบ่ลงเลยบ่าแต่เนี่ย technical สําคัญค่ะอีก channel เนี่ยပြောมาซะดี DeFi อ่ะแหละကိုဘက်ကလည်း research အများကြီးလုပ်လို့ပဲခေါ့နော်ဆိုကျွန်တော်ဒီ initial DeFi operator ကိုဝင်ပါမယ်ဆိုရင်တော့မှကိုကโอเคငါတော့ဒီဟာတော့50-50ပဲပေါ့နော်အရင်ရောတိတ်ပြီးတော့သူက chance ရှိရဲ့အောက်ကြပါဘူး chance ရှိရဲ့ဆိုရင်ကိုဘယ်လိုလုပ်မလဲအဲ့လိုမျိုးတွေပေါ့နော်အများကြီးကိုဘက်ကလည်းမလုပ်ဘူးလိုအပ်တယ်ပေါ့နော်ပြောရင်ဒါ data wire ကိုကန်ကန်ဝါတယ်ဒါကြောင့်ဒီကဘာလေးလုံးဝ lag ကလည်းအရေးပါတယ်ဒီလားဒီ crypto space ကလည်းကန်တရားကလည်းတကယ်ကန်တရားမျက်နှာပေးကိုကရှင်းမြန်စမ်းဖြစ်တယ်ကံလည်းပါတယ်ကိုယ့်ဘက်ကညံလည်းပါတယ်ဘောနကံညံဝရိယအကုန်လုံးပါမယ်ထင်တယ်ကြည်ရတယ်ဒီတိုင်းရိုးမျက်စိမိတ်ဘန်ဒွန်ပရိဘာမှလုပ်လို့မရအောင်ပြောမယ်ဆိုဟုတ်တယ်ဟုတ်တမန်လည်းသူ့ဘက်မှာအဲ့လိုမျိုး reward လည်းအရင်ကောင်းတယ်အရင်မြင်တယ်ဒါပေမဲ့အဲ့ဒီအချိန်မှာကိုက risk လည်းအရင်များတယ်ဆိုတော့တော်တော်များများမိသွားကြတယ်ဘောန reward အရင် reward ဝယ်မြင်ပြီးတော့လေအဲ့လိုဆိုဒီဟာရလည်း risk ကိုလည်းတစ်ခါတည်းပြန်ပြောင်းပြီးစဉ်းစားပြီးတော့ဘောနငါဘက်ကအဲ့ဒါအတွက်လည်းငါဘယ်လိုမျိုးပြောလို့လဲတစ်ခါတည်းကိုကကန်ရတယ်တဲ့မှာကိုကဘာမှမဟုတ်မထင်ဘူးထင်တယ်တော့ဆက်ပြတ်တက်နေဘာမှ potential တော့မရှိဘူးထင်တယ်ကိုကထုတ်တက်ချင်ထုတ်တက်သွားတာတဲ့မှာမမင်ကွာနေထုတ်တက်သွားတယ်အဲ့ဒါကြောင့်လည်းပါတယ်ဟုတ်တယ်ဟုတ်ကန်လည်းအဲ့ဒါတစ်ခါတည်းကိုသူတို့ဘက်ကလည်းတစ်ခါတည်းဒီ project တစ်ခုသူတို့လုပ်မယ်ဆိုသူဘက်ကလည်းအကောင်းဆုံးအကောင်းပြင်ထားမှာပဲဟုတ်တယ်ကိုက research လုပ်နေ research trap တွေမထွက်နိုင်တော့လည်းချက်ကောင်းချက်သွားနိုင်နေပေါ့ဆိုတော့ကန်လည်းပါတယ်ပေါ့နော်ညာတော့ကိုကဘာမှ okay ရှုံးလဲရှုံးပေးဆိုဆိုကိုပြစ်ထားလိုက် project ကကိုတခြား quality နဲ့အများကြီးအစပေါင်းများတော့ကိုပြန်ပြီးဘယ်လိုလဲဖြစ်ကောင်းတွေ့သွားနိုင်နေပေါ့နော်အဲ့လိုမျိုးအများကြီးရှိကောင်းရှိနိုင်တယ်ဒါကြီးကနည်းနည်း weird sign တယ်ပေါ့နော်ဒါကနေ deep space က rabbit hole ဆိုတော့လေဘယ်ထွက်တယ်ဘယ်လိုကြာပြီဘယ်လိုပဲဘယ်ဘယ်ဘယ်အောင်လဲဘယ်ပြန်ထွက်လာမှမသိဘူးဆိုတော့နည်းနည်း traditional နဲ့ sign နည်းနည်းကောင်းချုပ်တယ်ဖြစ်လို့ပြောလို့ကြားရပါဘူးကျွန်တော်လည်းပြောမှာဆိုအနည်းဆုံးတော့ဒါကတော့risk များတယ်ပေါ့နော်အဲ့ဒါချက်ချင်ပါအဲ့ဒီကတော့သူကဒီလိုမျိုး IDO တွေ ICO လောက်လာတာ general နေနဲ့ဆိုရင်ပို့ပြီးတော့ accessibility ရတယ်ပေါ့နော်အဲ့ဒါဆိုအခု IPO တွေပါလို့ဆိုရင်တော်တော်များများဆိုရင်လည်းဆိုဒီမြန်မာနိုင်ငံလိုမျိုးလိုဒီ Asia market တွေကတော်တော်များသူတို့ဒီ stock တွေ share ရလို့ဆိုတော်တော်လေးခက်ခဲရှိတယ် challenge တွေတော်တော်များရှိရပေါ့နော် accessibility ကအလောက်ရှိရမှာဟုတ်လေအဲ့လိုဒီ ICO လို့ပြောရင်ဒီ IDO လို့အဲ့ဒါတော်တော်များဒါလူတိုင်းအောင်လုံးဝ same equations ပေးတာဖြစ်တဲ့အတွက်ပြောချင်တာ democratize ဖြစ်တယ်ပေါ့နော် public democracy ဖြစ်တယ်ပုံစံမျိုးသူကပြောသွားတယ်ပေါ့နော်အဲ့ဒါမျိုးတွေရှိပါတယ်လို့ဒီကဒီသူမှ barrier အရင်နေပုံစံမျိုးမှာပို့စပြီးတော့ဝင်ပါတင်တယ်ဆိုရင်အရင်နေတယ်ပုံမှန်ဒါမျိုးအများကြီးရှိပြီးတော့နောက်ကွာ
ကိုဘက်ကပေါ့နော်ဒီ project ကလုံးဝလုံးဝအကောင်းဆုံး project ဖြစ်တယ်ဆိုရင်ဗာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ကိုထင်တယ်ဆိုတော့ချက်ချင်းပေါ့နော်သွားပြီးဝင်ပါလို့ရတယ်ဆိုကိစ္စကိုသူအဲ့လောက်ပဲပြောသွားတယ်ပေါ့နော်အဲ့ဒါဒီနေ့ဒီမှာပဲအဲ့မယ်နည်းနည်းကြာနေပြောနော်မနက်ဖြန်ကြာမှလည်းဒီအပိုင်း၃ဆက်ပြောကြာဒီနေ့အဓိကနှစ်ခုပဲလို့ဆိုပြောသွားတယ်ပေါ့တစ်ခုကကြာတော့ဒီ efficiency inefficiency ကိစ္စပေါ့နော်ဒီပြောချင်တာကဒီ traditional banking เนี่ย inflation ဖြစ်တယ်အများကြီးရှိရပေါ့နော်အဲ့ဒါမျိုးကိုသူကတပြ overhead cost တွေကြောင့်သူတို့ကျွန်မ fee တွေအများကြီးတောင်းတဲ့ကိစ္စကိုဒီ decentralized finance ကသူကအဲ့လိုမျိုးသူ့ဘက်ကလည်းမျိုးပေါ့ keeper တွေကိုသူက option model တောင်းတဲ့ပုံစံမျိုးလေးပေါ့နော်မျိုးလုပ်ပြီးတော့ optimal price ပေါ့နော် market price တစ်ခုဖြစ်လာအောင် competitive တစ်ခု price တစ်ခုဖြစ်လာအောင်ပုံပြီးတော့အဲ့ငင်းအောင်ဆွဲသွားခြင်းအားဖြင့်ပေါ့နော်လူတွေအနေနဲ့လည်းပို့ပြီးတော့လည်းမျိုး competitive service ကိုရတယ်ပေါ့နော် service တစ်ခုလိုချင်တာမှကွာ price ကအရင် over price ချင်မနေဘူးကိုပေးလိုက်ရတဲ့ service အတွက် price ကအတော်ပဲဖြစ်ပုံစံမျိုးပေါ့အဲ့ဒါပါပဲဒီက equal chance ရှိတဲ့ကိစ္စတွေပြီးတော့လွယ်ကူနဲ့လုပ်လို့ရတဲ့ကိစ္စပေါ့နော်ဘသူကဘသူမို့လို့ဘသူကချမ်းသာလို့ဘသူကဆင်ရဲလို့ဆိုခွဲချက်ဆက်လာမရှိတဲ့ကိစ္စပေါ့နော်တို့ကဒီ limited asset ဆိုလဲဒါကျွန်တော်တို့အဲ့ဒီဟာလည်းပြန်ပြောပါတယ် democracy ပေါ့နော် financial democracy အဲ့မျိုးကိုကကိုပေးမထားဘူးပေါ့နော်ကို equal chance ကလုံးပေးထားတယ်ဒါပေမဲ့လည်းဒီမှာ risk တွေအများကြီးတယ်ပေါ့နော်အဲ့လိုမျိုးသူပြဒီ restoration တွေအတွက်ဆိုတာတော်တော်လေး good opportunity လို့ပြောလို့ရတယ်ပေါ့နော်အဲ့လောက်ပါပဲစောင့်ရရောနည်းနည်းဖြစ်ဆက်ပြီးဆွေးနွေးကြတာရှိနေမိပါလို့မိကြရှိနေမိပါတဏ္ဍာလောက်ဖြစ်ပေးပါမယ်ကဲပါမိကြလည်းမိရအောင်လို့ဆက်နေတော့ recording just stop လုပ်လိုက်ပါဦးမင်းနေလာကြမယ်ဒီအားလုံးနဲ့ကျေးဇူးတင်ပါတယ်